ဒီထိုးပြီးတော့ဆင်းရဲမင်းရှိပါပြီ။အဲဆိုဗျာဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုတဏှာကြီးကိုယ်တော်လောက်ချင်းပြီးတော့နာယူခြင်းရောကြားနှလုံးသွင်းမှတ်သားကြရအောင်။ဒီနေ့သာသနာတော်နေ့2559ခုနှစ်ခေါ်စားတဲ့2356ခုနှစ်ဥရူလာရီရောကိုယ်ရဲ့နေ့ညချာအခါကာလမှာရဟန္တာဒေသကြီးရဟုံမြို့မြောက်ကလာပါမြို့နဲ့အမှတ်နေရပတ်ယူဇနာဝါရင်းဝါမဆွမ်းလောင်းဓမ္မယုံတော်မှာစီရင်ရှင်းပါရတဲ့ယူဇနာဝါရင်းဝါမဆွမ်းလောင်းတဲ့20နှစ်ကြီးနဲ့ဆက်ရည်မြောက်ဓမ္မဒါနဓမ္မပူဇာတရားဝိညာဉ်မှာဒီနေ့လည်းလို့ဆောင်းညာမြောက်ဖြစ်ဖြစ်ပေးတော်တော်လို့ကိုမြတ်စွာဘုရားဟောကြားတော်မူတဲ့တရားစီတာတော်တို့ကိုဟောကြားပေါ်ကြပါလိမ့်ဒီတော့ဘုရားတော်ရဲ့မြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုနာယူခြင်းမျိုးဝင်ရကြတယ်။ဒီတော့ဒီနေ့တရားနာယူရှိလာကြတဲ့ပိသဘောင်းဘုရားတော်ကိုအရှင်တို့ဗန္တရားကျောင်းမှာလည်းဆိုလို့ရှိတယ်။ခௌတကတိကခௌတကပါဌပါဠိတော်မှာလည်းရှိတယ်။မင်္ဂလာတုတ်တံကိုအခြေခံပြီးတော့မင်္ဂလာတရားတော်တရားတော်စဉ်ပြည်ပြည်ပေးတတ်ပေါင်းသူတော်တို့ကိုအရှင်တို့ဟောပါမည်။ဘုရားတို့ဒီမင်္ဂလာတရားတော်ကိုဟောကြားခဲ့တာဘုလွန်ခဲ့တဲ့6လလောက်ကမင်္ဂလာတရားကိုအရှင်တို့နှစ်ညဟောပြီးပြီ။မင်္ဂလာတရားကအလုံး17ညလောက်ဟောဖို့အရှင်တို့စီကုထည့်ထားတယ်။ဒီမင်္ဂလာတရားကိုပေးတတ်ပေါင်းသူတော်တို့အလုံးဘုရားဘာသာဝင်သူတော်စင်များကျေတောင်ကြီးတိဘောကဆက်ပြီးတော့ယင်းဤကျွမ်းဝင်မှုရှိခဲ့တယ်ပေါ့အဲ့ဒါဝိရောဒီမင်္ဂလာတရားကိုတစုတစည်းနဲ့နာကြားတဲ့ပုဂ္ဂိုလ်တွေငါယူကြည့်ရနိုင်အောင်ဆိုရရွေးခြင်းနဲ့အစတုန်းကတော့စက်တိုက်ဟောမလို့ပဲနောက်တော့ဝိရောဒီစာမကြည့်ဖြစ်တာနဲ့ဘာနဲ့မဟုတ်ဖြစ်နေတဲ့အဆက်ပြတ်သွားတယ်ပေါ့အဲ့ဒါဝိရောဒီကနေ့မင်္ဂလာတရားတော်အပိုင်းဆုံးဖြစ်လိမ့်မယ်နဲ့ပြပါရဲ့အတိဝနာသဘာလနဲ့ပဏိတနဲ့သတိဝနာပူဇာသပူဇနေရနဲ့ဣတံမင်္ဂလာဘုဒ္ဓမံဆိုတဲ့ကထာကိုအရှင်တို့ပထမဆုံးမင်္ဂလာတရားအနေနဲ့၃ပါးဟောခဲ့တယ်။နောက်ပြီးတော့ပတိရူပဒေသဝါသောသအစရှိတဲ့ကထာကိုအရှင်တို့ဒုတိယပိုင်းအနေနဲ့ဟောခဲ့တယ်။ဒီလိုလည်းအရှင်တို့အဲ့ဒီတရားကိုနားပြီးတော့ဒီမင်္ဂလာတရားကိုဆက်ပြီးတော့အရှင်မဟောဖြစ်ဘူးလားလို့နောက်နေကြတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။အဲ့ဒါဥရှင်တို့ခုဒါမင်္ဂလာတရားအပိုင်းဆုံးဖြစ်ပါပါနော်အဲ့ဒါဥရှင်တို့မင်္ဂလာတရားဆိုတာပိတ္တဘောတရားလို့အလုံးနေ့စဉ်သုံးလုံးရေးတဲ့စေလုံးတစ်လုံးတောင်ဖြစ်နေပါပြီမင်္ဂလာတရားဆိုတာဘာလို့မင်္ဂလာဆိုတာကဥရှင်တို့တိဂံဆိုဘုရားကြီးရေးသားတော်မူခဲ့တဲ့တေကြီးလေးတရားသစ်ကိုအခြေခံပြီးတော့ဥရှင်တို့အေကကျိုးယူပြုပြီးဟောပါတယ်အဲ့ဒီမှာဆိုဘုရားကြီးကမင်္ဂလာတရားဆိုတာနဲ့ပတ်သက်ပြီးတော့မင်္ဂလန္တိမဟာန္တိဣမာနိတတ္တန္တိမင်္ဂလာန္တိလို့ဆိုပြရစီကအဲ့လိုလေးရေးတယ်။ဣမာနိဣတရားတို့ဖြင့်တတ္တတ္တဝါတို့ဒီမင်္ဂလန္တိမဟာန္တိတုတ္တချီးပွားကြရကုန်ဒီဣတိထို့ကြောင့်မင်္ဂလာန္တိမင်္ဂလာတရားနေဣလို့ဒီတရားတွေကြောင့်တတ္တဝါတွေကတုတ္တကြရတဲ့ချီးပွားကြရတဲ့ချမ်းသာကြရတဲ့ဒါကြောင့်ဒီတရားတွေကမင်္ဂလာတရားနေတယ်ဆိုလိုတာကမင်္ဂလာတရားဆိုတာတတ္တဝါတွေအတွက်တုတ္တရာတုတ္တကြောင့်ជីវ aya ជីវ aya ချမ်းသာရာချမ်းသာကြောင့်နောက်ဆုံးချမ်းသာစေချမ်းသာမှာနိဗ္ဗာန်ချမ်းသာကိုမျက်ပေါက်ကြည့်ရန်ကြည့်ချင်အလွန်ကောင်းမြတ်တဲ့တရားတွေကိုဒါမင်္ဂလာလို့အကျဉ်းချင်းအဲ့ဒါကိုတန်းလေးချရအောင်နော်အဲ့ဒါဥရှင်တို့မင်္ဂလာတရား38ပါးရှိတယ်ဆိုတာလည်းပြည်သောပြောလို့အလုံးသိကြပြီလားအဲ့ဒါဥရှင်တို့အခု6ပါးဟောပြီးသွားပြီပေါ့နော်အမှတ်ခွန်နဲ့မင်္ဂလာဆက်ပြီးတော့ဒါဒီနေ့ပြေတော်ပါတော်လို့မင်္ဂလာတရား၄ပါးနာယူခြင်းယူကြည့်ရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်ပါတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့တရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီစဉ်အားတရားတော်ဆောင်မှပြည့်တော်မူမြတ်တော်မူတဲ့သဗ္ဗေညုတ်တဉာဏ်ကြည့်ဟူသောပညာကိုသောမဟာကရုဏာကိုပညာကိုတပါးစုံလို့ဖြင့်ကြည့်ရောဘုရားမြတ်ရှင်ဘုရားမြတ်ကိုယုတင်တန်လို့ရှိဖို့ကိုယ်တော်ကြောင့်ဆိုအလုံးလည်းအုပ်ချိန်မှုပြီးတော့အလုံးကြည့်ရရအောင်
ကရုဏာတိတလဟရယတေညာပေဇောဒဝိဟတမောဟဓမ္မံသာနာရဏလောကကရုဏေထုကတံဂတိဝိမောဒံကရုဏာတိတလဟရယမဟာကရုဏာဘောရှင်အိမသောစေနလုံးလေးရှိတော်မူအဘိဓသောပေညာပေဇောဒဝိဟတမောဟဓမ္မံအရဟတံတိဟူသောအရဝတိပြဝိသတိဟူသောမိုက်မောင်ကိုပြခေါ်တော်မူဤထသောသာနာမရလောဘကရောလူနှင့်ပြောင်းတတ်တော်အနန္တတို့ဤကြောင့်စီတံတို့တေကရုပြုရာသုရိသောဆေယတကယ်ဖြစ်တော်မူအောင်ဤထသောဒေတိဝိမုတ်တံဒီဝမနုတံတေယာတိဒေနတေသလာယရှိကတံတို့ဤဥပါရီသူတခင်ကျင့်လွတ်တော်မူဤထသောသူရတသတ္တဝါတို့အားအကျိုးများဆောင်ဟုမှန်သောစကားကောင်းမူလာမြတ်စွာဘုရားမူဝါမိထသောဘုရားသစ္စာရိယပြန်မြတ်ကိုလက်ပေါ်တင်နာဝရဏကဲ့သို့ပြန်သာတည်းတည်းဖြင့်ငြိမ်ပေတတ်ပြည့်စုံကိုယ်တော်မြတ်ကြီးကိုနေယံတရားကိုဘုရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်ရပရမတ်မံကိုယုံနဲ့တရားဖြစ်ကြပါသောဘုရားတိတော်တို့သည်ဘောဓိဝနမှာကံဝေစီမတော်ချီသုံးသည့်ဘာပနာမဖြင့်ဒုက္ခယုချူလက်ဆောင်ဘုရားရှိခိုးညွတ်ပါ၏မြတ်စွာဘုရားအဟုရေဝမနုသာသနေတိအစင်တေယောအာကေခမာနသုဒ္ဓနံပြုဟိမေယလမုဒ္ဓမာယံဒီကဓာတိပိဋကောသရဝံရဲ့ထုတ်သေးမှဇာပိယံရှင်းလင်းခြင်းပါနော်ယေစွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ကာကာလတုန်းကဒေင်္ဂလာတရားနဲ့ပတ်သက်ပြီးတော့လက်တွေလူတွေက22နှစ်ကာလကြာအောင်ဘေရာမင်္ဂလာနဲ့ဘေရာမင်္ဂလာနဲ့မင်္ဂလာတရားနဲ့ပတ်သက်ပြီးတော့တွေ့တော်ခဲ့ကြတဲ့ဉာဏ်စီခဲ့ကြတဲ့ပြောဆိုခဲ့ကြတဲ့မြင်ရကြတဲ့ခုံရကြတဲ့ဒါပေမဲ့လို့ဘေးရန်ကမင်္ဂလာဖြစ်တယ်လို့စစ်မှန်တဲ့မင်္ဂလာတရားကိုသူတို့ပြောနိုင်ကြလို့အဖြေမထုတ်နိုင်ကြဘူးပေါ့အဲဒီမှာအဲ့ဒီကျက်တနာကိုပြင်လို့တရားခင်းကဥဆောင်ပြီးတော့မြတ်စွာဘုရားကလမ်းပြီးတော့ပြီးချောက်ပါတယ်ဘုရေဝမနုသသမင်္ဂလာနိအစိတေယအာကိခမာနသုဒ္ဓနာဂျူဟိမင်္ဂလာမုဒ္ဓမံမြတ်စွာဘုရားနဲ့လူတွေဟာဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဆက်နှစ်ကြာအောင်ကျန်စီခဲ့ကြတဲ့ပြေလောခဲ့ကြတဲ့အဖြေထုတ်ခဲ့ကြတဲ့ဒါပေမဲ့ဘေးရဟမင်္ဂလာလို့သူတို့စစ်မှန်စွာနားမလည်ကြဘူးမသိကြဘူးဒါကြောင့်ဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဒီနဲ့လူသတ္တဝါတွေအကျိုးကျေးဇူးများစေဖို့အတွက်မြတ်စွာဘုရားဟောပြတော်မူပါလို့ဆောက်ထားတောင်းပန်တာပေါ့နော်အဲဒီလိုဆောက်ထားတောင်းပန်ခြင်းကိုကြောင်းပြုပြီးတော့မြတ်စွာဘုရားဟာမင်္ဂလာတရား38ပါးကိုဟောခဲ့ဘူးလားဗျာအာဒေဝနာသပါဏံပဏိဒာနေသတိဝတံပူဇံသပူဇနေယံဣတံမေယလမုဒ္ဓမံလူမိုက်ကိုမပေါင်းခြင်းရကိုအင်းရရှိသူတော်ကိုပေါင်းခြင်းရပေပူဇော်တဲ့ပူဇော်တဲ့ခေဘုရားတရားတန်တာယတနာမြတ်သုံးပါးနဲ့တကောမိဘဆရာသမားတို့ကိုပူဇော်ရပေဒါဟာမင်္ဂလာတရားဖြစ်တယ်ကြီးပွားကြောင်းဖြစ်တယ်ချမ်းသာကြောင်းဖြစ်တယ်လို့ပရမဥစ္စာမင်္ဂလာတရားသုံးပါးအဲ့ဒီကဒါကမဟုတ်ဘူးလားနောက်ပြေရောတတိယဥပဒေသဝါသောသံသုဘိသကတပုညတံအတ္တသမပရိသိသဣဒံမေယလမုဒ္ဓမံပရိဒုမဒေသဝါသလို့ဆိုရဲတင့်တင့်ပြောက်ပြတဲ့အရက်ဒေသမှာနေထိုင်ရခြင်းဒီမေဂလာနေယသုဘိသကတပုညတံရှင်းကောင်းမှုကုသိုလ်ကံကြီးမားစွာပါလာခြင်းဒီလည်းပဲမေဂလာနေယပတိဓမ္မာနေသဝါသောသဗ္ဗေသကတ္တပုံညတံအတ္တသမပတိတိသဣဒံမေင်္ဂလမုဒ္ဓမံအတ္တသမပတိတိသမိမိကိုယ်ကိုကောင်းစွာစောင့်တည်နိုင်ခြင်းမကောင်းတာတွေမကြည့်ရအောင်ကောင်းတာတွေပြုပြအောင်မိမိကိုယ်ကိုကြိုးစားပြီးတော့စောင့်တည်နိုင်ခြင်းကောင်းရတဲ့နေရာမှာမိမိကိုယ်ကိုထားနိုင်ခြင်းဒါလည်းပဲမေင်္ဂလတရားမဟုတ်လားဗျာအဲ့တော့ဦးဇင်းတို့အဲ့ဒီမေင်္ဂလတရား6ပါးကိုဦးဇင်းတို့နေ့ညခွဲပြီးတော့ဟောခဲ့ပြီးပြီနော်ကျေတံမဟုတ်ခဲ့ပြီ။အဲ့တော့ဦးဇင်းတရေညဗာပြောမှလို့ဆိုတော့မင်္ဂလာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တတိယမြောက်ကထာဟုတ်ရဲ့လား။တတိယမြောက်ကထာမှာမင်္ဂလာတရား၄ပါးအဲ့ဒီမှာမြတ်စွာဘုရားဟောထားတဲ့
အဲ့ဒီကဒါလေးကိုပြင်ကောင်းသွားတော့ဒီနေ့ညတနာရီပူပေါ်တော့အချင်းယူပြီးတော့နာယူကြည့်ယူကြည့်ရအောင်နော်ဘာဝတိစေသသိတ္တသဝိရေယောသသုတေကိတောသုဝန္တိတာသယာဝသာဣတံမေရဗုဒ္ဓမံဧဝံဘုဒ္ဓံတိရောဟိနေမိစ္ဆမရေဘုဏသာယံဘာဝတိစေသအခြင်းအချာမြင်များတို့၏အဖြစ်ဒီ၎င်းယံသိတ္တသအခြင်းတမှုပြင်းအတ္တကိုတက်ခြင်းဒီ၎င်းသုတေကိတောကောင်းစွာသင်ချအပ်တော်ယောဝိနေယောဇအခြင်းဝိနိတယံဒီ၎င်းသုဘံတိတံကောင်းစွာပြောဆိုအပ်သောယံဝါစာစအခြင်းစကားဒီ၎င်းဧတံဤတယံဒီဝါသူ၏ဥဒ္ဓမမေလာတော်သောမင်္ဂလာမင်္ဂလာတရားပါပြီ။မင်္ဂလာတရားဒီဝါမြတ်စွာဘုရားအဋ္ဌကထာဤဖြင့်ဟောပြခဲ့တယ်။ဓမ္မတိပါဠိဆိုတော့ဘာဟုတိစင်စအခြားအမြင်များသူ၏အဖြစ်နာမဘာဒီကမှာလို့သိပင်စလက်မှုအတတ်ပညာဆက်မှုအတတ်ပညာတွေကိုတက်ရောက်သူဤအဖြစ်ရဲ့နော်ဝိနည်းယောသာသူတိတိတော်ရဲ့နာမတော့ကဝိနည်းစည်းကမ်းတွေကိုကောင်းစွာသင်ကြားပြီးတော့အဲ့ဒီစည်းကမ်းနဲ့အညီလေးထိုင်နိုင်ရဲ့ဆိုတဲ့အဖြစ်ဟုတ်လားနာမဘာဒီကမှာလို့ဆိုတော့သူဘာတိတံစဇာဝါစကောင်းစွာပြောတဲ့စကားသောဇာဘောင်းကိုပြောရတဲ့မင်္ဂလာတရားပေါ့အဲ့တော့ဒီလိုပြေတဲ့ကောင်းသူတော်တို့ဒီကနေ့ညဒီမင်္ဂလာတရားလေးပါးနားယူကြည့်မယ်နော်ဒီအကြအမြင်များခြင်းဒီမင်္ဂလာဟိုလက်မှုအတတ်ပညာရဲ့အခုကိုတက်ကျွမ်းခြင်းဒီမင်္ဂလာဟောပြီးတော့ဝီနီကိုကောင်းစွာသင်ကြားပြီးတော့ကျင့်သုံးနိုင်ခြင်းဒီမင်္ဂလာဝီနီစီတံပေါ့နော်ဒီနောက်ပြီးတော့ကောင်းကိုကြောချမ်းရခြင်းဒီမင်္ဂလာမင်္ဂလာတရားမြေပါလေဒီပါအဲ့တော့ဒီလိုပြေတဲ့ကောင်းသူတော်တို့ပထမမင်္ဂလာဖြစ်တဲ့ဘာဝုတ္တိစင်္စာဆိုတာဒီကနေ့စတင်ပြီးတော့ပြောကြည့်ရအောင်နော်ဘာဝုတ္တိစင်္စာအကျမ်းဉာဏ်ရာဒီနေ့ဘာဝုတ္တိလို့အကျမ်းဉာဏ်များတယ်ဆိုတာဘာကိုပြောတာလို့ဆိုတော့ယေရှုဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတွေကိုအများကြီးကျမ်းဝင်တော်ရှိနာယဘုရားတဲ့ဒီနာဘုရားတဲ့ပတ်သားဘုရားတဲ့အဲ့ဒါကတော့ဘုရင်တို့အထွတ်အထိပ်အမြင့်မြတ်ဆုံးသောနောက်ဘဝသုတ္တလို့ဆိုရပါစို့။နောက်သုတ္တဆိုတဲ့ယေရနာဘုရင်တို့သူတော်ကောင်းတွေမြင်လို့ရတဲ့သူတော်ကောင်းတွေတန်ဖိုးချထားရတဲ့ယေရနာခုနှစ်ပါးရှိတယ်။သူတော်ဥစ္စာခုနှစ်ပါးလို့အစာရေးအဖြစ်ကြားဖို့ထားရတယ်မဟုတ်လားဗျာ။ဒါရဏတံတိလတနာယေဝတ္တိယံတံသုတ္တကံသစ္စာဘောဇာပြေနာဝေတ္တမတနာဆိုပြီးတော့အဲ့ဒီသူကအကြမ်းမြင်များခြင်းတည်းသူတော်ကြီးမြင်လို့တဲ့ဇေရနာတွေလည်းအောင်မပါဘူးလားပါပါတယ်ဒါပေမဲ့သူကအလုံးအကျဉ်းအချူအမြက်အကြဆုံးသောဘဝသူတ္တမင်္ဂလာလို့ဆိုရပါတယ်ဒီနေရာမှာဘုရားတို့ဘဝသူတ္တဆိုတဲ့နေရာမှာသူတို့ကြီးအချူစီးပွားတွေကိုဖြစ်ထွန်းစေနိုင်တဲ့ဘဝအီးလမ်းကိုရှောင်နှံ့ရတဲ့နေရာမှာစင်ကြီးချိုးမှုဆိုရှောင်နှံ့နေနိုင်ဖို့အတွက်အဲ့လိုအကြမ်းမြင်ဘဝသူတ္တတွေလည်းရှိဖို့လိုအပ်တယ်ပေါ့အဲ့လိုဘုသူတ္တတွေလည်းပဲညာစွာရှိထားလို့လို့တဲ့ဒီထဲမှာတတိယဆုံးဘုရားကြီးကတော့ဟောဘာဟုတ္တစ္စဆိုတာဘာကိုပြောတာလို့ဆိုတော့စာပေပညာကိုတက်ချွမ်းတာကိုအဓိကပြောတာပါတဲ့ပရိယာဖြစ်လည်းပဲဝိစာပညာချက်ပေါ့ဟောလောကဒီမှာဘုရင်တို့ပညာရဲ့နဲ့ပတ်သက်ပြီးတော့ဝိစာပညာသိပ္ပံပညာလို့အကျဉ်းချင်းအဲ့လိုခေါ်တာတော့မရှိဘူးလားဗျာရှိပါရဲ့နော်အဲ့တော့ဝိညာဉ်ပြညာဆိုတာဘာလို့လို့ပြီးရင်ဒီစာပေကျမ်းကတက်ကျွမ်းမှုတရားချက်ဟိုဥရှင်တို့စာပေကိုဝါကပါပြီးတော့ကိုယ့်အတွက်အကျိုးရှိမဲ့ဓမ္မအတွက်အကျိုးရှိမဲ့နော်အခြားအမြင်တွေကိုများစွာကြားဥထားတယ်သိဥထားတယ်မြင်ဥထားတယ်အဲ့လိုအခြားအမြင်ဘုဒ္ဓံများတယ်ဆိုလို့ရှိရင်ဒါမင်္ဂလာတရားနဲ့ပြည့်စုံတယ်လို့ဆိုရတယ်ဒါဘာဟုတ်သစ္စာမင်္ဂလာပေါ့ဒီနေရာမှာပြည့်တဲ့ဘောင်းသဘောလို့ဒီဘာဝုတ္တစ္စမင်္ဂလာနဲ့ပတ်သက်ပြီးတော့ဘုရင်ပြောစရာအများကြီးရှိတယ်။ပြောစရာအများကြီးရှိပြောစရာအများကြီးရှိတယ်ဆိုတာကအချားအမြင်များခြင်းဒီလောကမှာဟိုချမ်းသာဖို့အတွက်အလွန်မှအရေးပါတဲ့ဟိုအကြောင်းတရားတစ်ခုဖြစ်တယ်လို့ပြောစရာအများကြီးရှိတယ်လို့ပြောတာ။လောကကြီးမှာနော်တို့ဒီချမ်းသာကြတာဆင်းရဲကြတာတရားမတရားမတူကြဘူးပေါ့။ကျိုးအဆင်ပြေတယ်ကျိုးအဆင်မပြေဘူး။
တချို့အကုန်လုံးကောင်းတယ်တချို့အကုန်လုံးတော်တော်ကိုစင်နေတဲ့ဘဝမှာပြင်ပကားချင်းဆန်းပြီးတော့ဒီကနေ့တော့မရှိဘူးလားရှိပါဘူးခင်ဗျာအဲ့လိုချမ်းသာခြင်းဆင်းရဲခြင်းအဆင်ပြေခြင်းအဆင်မပြေခြင်းဟာဘာကြောင့်အဲ့လိုဖြစ်သွားတာလဲဘာကြောင့်အဲ့လိုကိုပြားသွားတာလို့ဆိုလို့ရှိတယ်သူလုပ်တဲ့ကံတရားတွေမတူလို့ပေါ့အလုပ်တွေမတူလို့ရတာတွေမတူရတာနောက်တရားနဲ့တရားရရတာမတူဘူးနော်ဘာကြောင့်ရတာမတူတာလို့ဆိုတော့လုပ်တာမတူဘူးကြောတာမတူဘူးတွေးတာမတူဘူးကံသုံးပါးအမှုရာတွေတရားနဲ့တရားမတူရဘူးအဲ့လိုကာယကမှုဝစီကမှုမနောကမှုတွေမတူကြတဲ့အတွက်ကြောင့်တတ္တဝါတွေကချမ်းသာခြင်းဆင်းရဲခြင်းဆိုပြီးတော့အမျိုးမျိုးပေါ်ပြနေကြဒါနဲ့အဲ့ဒီကံသုံးပါးအမှုရာတွေကတရားနဲ့တရားဘာကြောင့်မတူတာလို့လို့ဆိုတော့တရားနဲ့တရားအတိအမြန်မတူကြတော့မတူဆိုတာအတ္တဝါဒီဆိုတာကိုတိတယ်လို့လုပ်ကြတာဟုတ်တယ်မဟုတ်လားဗျာအတိမတူလို့အလုံးမတူတာအလုံးမတူလို့အရှမ်းမတူတာအဲ့လိုဆိုရှင်ဒီအတိဟာပြည့်ရဲ့ကိုစင်ကြယ်ဖို့အထက်တန်းကြဖို့အရင်ကြီးဘူးလားအရင်ကြီးတယ်အဲ့ဒီပြည့်ရဲ့စင်ကြယ်တဲ့အထက်တန်းကြတဲ့အတိဉာဏ်ကိုရသိဖို့အတွက်ကျေးဇူးပါဗျာဟိုကနေ့ဒေသနာတော်လေးကိုများစွာကြားဖို့ထားဖို့လိုတယ်၊ဒီလာဖို့ထားဖို့လိုတယ်။ပညာရှိသူတော်ကောင်းတွေပြောခဲ့တဲ့စကားတွေကိုအများကြီးမှတ်သားပြီးဖို့လိုတယ်။ဟုတ်လား။ပြီးတော့ဦးရိုးလောကီလိုအကျိုးရှိစွာနေထိုင်တတ်ဖို့ပြောဆိုတတ်ဖို့ပေါင်းသင်းတတ်ဖို့ဆက်ဆံတတ်ဖို့အစရှိသဖြင့်ဒီအချမ်းအမြင်ဘုဟုတ္တတ္တသောစပေပညာဒါတွေဟာအတိပညာတို့ကိုယာယီကိစ္စတရားဖြစ်အတိဉာဏ်ကြီးမားတဲ့ကိစ္စမှာများစွာကြီးမားတဲ့အထောက်အပံ့အကြောင်းတရားဖြစ်နေတယ်ဆိုတာမကျေရှားဘူးလားမကျေရှားဘူးတရားနဲ့တရားဘာကြောင့်တည်ရမတူတာလို့ဆိုတော့အဲဒီအချားအမြင်ဘုဟုတ္တဟိုရှိအောင်များအောင်လေ့လာဖို့ရင်မတူကြဘူးဟုတ်တယ်မဟုတ်လားဒီဒါကြောင့်ပြေတော့ဘာတော်လို့အချားအမြင်ဘုဟုတ္တများအောင်အများကြီးလေ့လာကြဖို့မတူဘူးလားဟုတ်ပါဘူးတူးတဲ့ရှင်တော့မြတ်စွာဘုရားဟုတ်ခဲ့တဲ့စကားတော်တွေတရားတော်တွေဟာချမ်းသာစေချမ်းသာမှာကိုရရရှောအလုံးကုန်ရဲ့ပြည့်စုံတဲ့ဤလံကုန်တွေဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုတော့အကြီးကပူဇော်ပြီးဆောင်ပြီးပြီးတော့အကြမ်းမြင်များအောင်ကြိုးစားကြရလိမ့်မယ်။အဲ့ဒါကတော့ဦးဇင်းတို့ဘုဟုတ္တမင်္ဂလာဘာဝုဒ္ဓဆမင်္ဂလာထဲမှာအကြီးကျယ်ဆုံးအမြင့်မြတ်ဆုံးအပိုင်းဖြစ်တယ်လို့ဦးဇင်းတို့ကတော့ယုံကြည်တယ်။ဟုတ်လား။ဒါပေမဲ့အဲ့ဒီအဆင့်ကိုလည်းရအောင်ကြိုးစားကြရတယ်။ဈာကာနာမှာလည်းပဲဟုတ်လားလောကီအကျိုးစီးပွားတွေဖြစ်တော်စေဖို့အတွက်အများကြီးအကြမ်းမြင်ရှိအောင်ပညာတတ်အောင်ဒုတိယဆက်တော့ပညာတတ်အောင်ကြိုးစားကြဖို့မလိုဘူးလားမလိုဘူးလေ။ဒါပညာနရဏံဝေဒနံလောကကြီးမှာလူသားတွေအတွက်အမှုမြတ်ဆုံးသောယန္တာဆိုတာဒီပညာကိုပြောတာဒီဘဝုဒ္ဓစ္စမင်္ဂလာကိုပြောတာဟုတ်လားဒီပညာဟာရှိကိုရှိရတယ်။ဘာကြောင့်ပညာအမြတ်ဆုံးယန္တာဖြစ်ရလို့ဆိုလို့ရှိရင်ဘယ်သူကမှသူ့ကိုခိုးလို့မရဘူးအတ္တအတ္တမှတွေ့ယူလို့လည်းမရဘူးပြဒီဉာဏ်ဆိုတာသုံးလို့ဆွဲလို့ပုံသွားတယ်ဆိုတော့ဘယ်တော့မှမရှိဘူးပြလို့ကြံလို့ပုံသွားတယ်ဆိုတာလည်းဘယ်တော့မှမရှိဘူးပြလို့မကုန်ဘူးသုံးလို့မကုန်ဘူးဘယ်သူမှအတင်းအောင်မှတွေ့ယူလို့မရဘူးဟုတ်လားတန်ဖိုးလည်းဖြစ်လို့မရဘူးဒီပညာဆိုတာဒါကြောင့်ဘိက္ခာဘောဓတော်တို့ဒီစာဥစ္စာပြေတရားနေပြီးတော့ပညာတရားအတိတရားအချားအမြင်များအောင်ကြိုးစားအထောက်ကြဖို့ဘယ်လိုလဲဟုတ်တယ်ဒီနေ့ပါဦးရှင်တို့ဟိုကျမ်းဂန်နေတဲ့မှာဒီဘာဝုဒ္ဓဆရာနဲ့ပတ်သက်ပြီးတော့ပြောခန္ဓာလေးရှိဘို့ရဲ့တို့အင်္ဂလန်ကြီးကျယ်တဲ့ပညာရည်တွေကိုမဆိုးချမ်းနဲ့နော်ဘာမဟုတ်တယ်ဘို့အကြောင်းညာလေးတစ်ခုကိုပဲတက်ပြီးတော့ထူခဲ့တယ်လို့မဆိုနိုင်တဲ့အကြောင်းညာတစ်ခုကိုပဲတက်ကြွထားတယ်တိထားတယ်မြင်ထားတယ်ဆိုလို့ရှိရင်အကျိုးကျေးဇူးရှိပုံကလေးဒီနေရာချင်းဟိုလူငယ်လေးတွေရှိလေပြောနိုင်တော့ပညာသင်္ကြန်စိတ်ပေါ့အောင်ဘုရားပေးနိုင်တဲ့အကြောင်းအရာလေးကိုဆွေးရပါစို့။ဘုရားရှင်ရဲ့ဇတ်တော်လေးကိုရှိရဲ။အဲ့ဒီဇတ်တော်လေးမှာဘာပြောတာလဲဆိုတော့ဒီလာဘောင်းကဆရာကြီးကိုဆရာကြီးစီကိုကြောက်လာတဲ့တပည့်တွေကဒီနေ့တော့အလုံးမဉာဏ်ဆိုင်နဲ့တပည့်တွေရောကြောက်လာတယ်ပါလာတယ်ပေါ့။အဲ့တော့သူ့ကိုပညာမျိုးစုံတင်ပေးတယ်။ဝန်ထဲဆရာပါပဲသူကတင်ပညာသိထိုင်းတာဆိုတော့ပညာသက်ကအားနေတာဆိုတော့ဘာတင်တော့မှသိပြီးတော့မတန်တော်ဘူးဖြစ်နေတယ်ဒါပေမဲ့ဘုရားရှင်အပေါ်မှာတော့ဘယ်တပည့်ဘုရားအလုံးကြည်ပြောနေလို့ဆိုတဲ့အဲ့တော့ဆရာကြီးကသူ့ကိုရှင့်တယ်နော်။ဩဘာတပည့်ကြီးညာချင်းရှာတယ်။ဒါပေမဲ့လို့ဆရာအပေါ်မှာတာဝန်တရားကြည်ပြောနေဆိုပြီးတော့ဒီတပည့်အတွက်နောက်ကြီးကိုလည်းပူတယ်ဘုရားကြီးက။အဲ့ဒါနဲ့ဘာလို့လဲဆိုတော့ငါတပည့်မင်းဒီပြင်ဟာလေးမတက်တော့မှအခုငါပြောနေဒီကာထာလေးကိုတော့မင်းမရရအောင်သင်အန်သိချက်ပြီးတော့
တက်အောင်လုပ်သွားအရှင်ပြေသူ့ကိုခန္ဓာလေးသင်ပေးတယ်မန္တန်လေးတစ်ခုသင်ပေးတယ်ပေါ့အဲ့ဒီခန္ဓာလေးကပြေတော့ပြေတော့ရောက်ဖို့မယ်လို့ရှင်းပါတယ်ခတ်တေတိခတ်တေတိကိဉ္စရဏခတ်တေတိအဟံပိတုံဇာနာမိဇာနာမိမမယာဟုသိလားတိရိစ္ဆာကဘာလို့ဆိုတော့တိုက်ခိုက်ဖို့ကြိုးစားနေတယ်ကြိုးစားနေတယ်ဘာကြောင့်တိုက်ခိုက်ဖို့ကြိုးစားနေတာလဲအဲ့ဒီလိုတိုက်ခိုက်ဖို့ကြိုးစားနေတာကိုမသိတယ်မသိတယ်ဒါပဲသူရဲ့အဓိပ္ပာယ်လေးပါဟုတ်လားတိုက်ခိုက်ဖို့ main ကြိုးစားနေတယ်ကြိုးစားနေတယ်ဘာကြောင့်အဲ့လိုကြိုးစားနေလဲအဲ့ဒါကိုမသိတယ်မမယာဟုအဲ့ဒါလေးကိုသူ့ကိုမှတ်တဲ့အာဝိဇ္ဇာအောင်ဆရာကြီးကအခေါက်အခါကသင်ပေးတာပေါ့အဲ့ဒါနဲ့တပည့်ကလည်းအဲ့ဒါကိုကြိုးစားပြီးတော့သူရွှေ့ပန်နေတယ်ဆယ်ပေါ့အဲ့ဒီဗန္ဒန်လေးပေါ့နောက်တော့ဘလို့မှမပြည့်ပြောင်းဘူးရသွားတယ်ရတော့ဆရာကြီးကမင်းနောက်ကိုဒီဗန္ဒန်လေးကိုအမြဲတမ်းရှော့ဒါနဲ့တော့အများကြီးထူးရှိတယ်အဲ့ဒါနဲ့သူတို့ကဒီဆရာကြီးဒီမှာပြင်ရတယ်ဒါဒါလေးနဲ့သူတက်တယ်ဟုတ်လားအဲ့ဒါနဲ့သူသူ့ရဲ့သူ့ရာကိုပြန်ရောက်တဲ့အခါသူတက်ပြီးပြန်ရောက်တဲ့အခါကျတော့ဆရာကြီးရဲ့ဟိုမိမလေးတဲ့ဒီဩဝါဒစကားကိုအမြဲတမ်းအမှတ်ရပြီးတော့ကတိတိကတိတိကိဉ္စရဏကတိတိအဟံပိတောသာနာမိသာနာမိဒါလေးကိုသူကအမြဲတမ်းအမှတ်ရတဲ့ရွတ်တယ်။တရင်လုံးနေတဲ့သူရွတ်တာပဲ။သူဒါလေးကိုသူတံပိုးထားတယ်ပေါ့။ဘာပြောလာလဲလို့အိမ်ကိုသူကောင်းကောင်းမသိပါဘူး။ဟုတ်လား။အဲ့လိုနဲ့တတိကျတော့သူတို့တိုင်းပြည်ကိုအုပ်ချုပ်တဲ့ဘုရင်ကြီးကအဲ့ဒီဒီသားတွေသူ့တို့မှာမလို့အမြင်အများရှိတယ်တဲ့။တိုင်းပြည်သားတွေရဲ့သဘောတဘာဝအမှန်ကိုသိရအောင်ဆိုပြီးတော့ရွတ်ဖြစ်ပြီးတော့မြို့လေးကိုလှည့်တယ်လို့ဆိုတဲ့ဘုရင်ကြီးကအဲ့လိုနဲ့လေဒီလိုပဲဟိုတခိုးတွေကခိုးသားတွေကတိတ်တဲ့အိမ်ကိုပေါက်ခဲဖို့ဥမင်တိုင်အောင်တူးကြတာအဲ့လိုဥမင်တိုင်အောင်တူးနေတဲ့အချိန်မှာဘင်းကြီးကမြင်တော့အဲ့တိတ်တဲ့အိမ်ရဲ့အခြေကနေပုံပြီးတော့အသာကြည့်နေတယ်ပေါ့အဲ့လိုကြည့်နေတော့မှပဲခိုးတွေကလည်းသူတို့တူးရတယ်ပေါ့အဲ့လိုတူးနေတော့မှခုနကတော့တူးတယ်ကတိတ်ရတာလေတည်ရင်နိုးလာတယ်နိုးလာတော့သူရတဲ့မာနာကိုရွတ်တယ်ပေါ့အတန်ထွက်ပြီးတော့ရွတ်တယ်ပေါ့ကတိတိကတိတိသိက္ခာနာကတိတိအာပိတော်ဇာနာပိဇာနာပိအဲ့လိုရွတ်တဲ့အခါကျတော့တခိုးတွေကကြာတိုက်ခိုက်မှုကြိုးစားနေတယ်ကြိုးစားနေတယ်မင်းတို့ဘာလို့ကြိုးစားနေတာလဲအဲ့ဒါကိုမသိတယ်မသိတယ်ဆိုတော့ဟုတ်လားအဲ့ဒီမှာတခိုးတွေကလက်ပြီးတော့အကျိုးလုပ်နေတာကိုလူတယောက်ကသိနေပြီဆိုပြီးတော့အကုန်လုံးဖတ်ပြီးတော့ကြည့်ရတယ်လို့ဆိုတယ်အဲ့ဒါကိုဘုရင်ကြီးကဒီကလေးဒီလူတွေမှလည်းရွတ်တာကိုလည်းသိတယ်တခိုးတွေဖတ်ပြတာကိုလည်းသိတော့ဒီအိမ်ကိုမှတ်ထားတယ်ကျင်းကြီးကဖတ်ပြီးတော့မနဲ့လဲတဲ့အခါကျတော့မင်းကြီးတယောက်ကိုဖြုတ်ပြီးတော့အဲ့ဒီအိမ်ကမန္တန်ရွတ်တဲ့သူ့နေကိုခေါ်ခိုင်းခေါ်ခိုင်းတော့လည်းတော့ရောက်လာရောက်လာတော့မင်းညာတော့ရွတ်တဲ့ခါကျတော့တော်တော်ဆွမ်းတာလေဒါပေမဲ့အဲ့ဒီခါကျတော့မန္တန်ကိုရွတ်လို့သူ့ကိုဖြုတ်ပြရတယ်အဲ့တော့မင်းအဲ့ဒီမန္တန်ကိုငါ့ကိုတင်ပေးပါပြင်ကြီးကအဲ့လိုတင်ပေးပါလို့ခိုင်းတော့သူ့တွေကပါပြုံးလို့ဆိုတော့ဟိုနေရာဂျန်တူနေခွင့်ပေးမယ်ဆိုရင်တင်ပေးမယ်တဲ့ဟိုတို့ဝဆရာတယောက်နေနဲ့ဟိုအောက်ကနေပြီးတော့အထက်ကနေတဲ့ဘုရင်ကြီးကိုတော့သင်မပေးနိုင်ဘူးဆိုတဲ့အခြေအနေပြင်ရကိုတန်ဖိုးထားတဲ့သဘောပါပဲ။အဲ့တော့ဘုရင်ကြီးကလည်းကောင်းပြီဆိုပြီးတော့ခုံကိုအမြင့်အတူတူခင်းပေးတယ်ပေါ့။အဲ့လိုခင်းပေးတော့မှသူကအဲ့ဒီမန္တန်လေးကိုတင်ပေးတယ်။တင်ပြီးတော့ဘုရင်ကြီးကလည်းရရတဲ့အခါကျတော့ဘုရင်ကြီးကဒီမန္တန်ကသခုကြီးရဲ့မန္တန်ပဲဆိုပြီးတော့တန်ဖိုးထားပြီးတော့သူကလည်းအငြင်းနဲ့ရွတ်တယ်ပေါ့။အဲ့လိုနဲ့တတိကျတော့ဒီဘုရင်ကြီးရဲ့စိတ်သူကြီးကမပြောလို့ဆိုတော့ဆက်တာလေးကိုဘင်းရဲ့ဆက်တာလေးကိုမပြောလို့ဆိုတော့မင်းဘင်းကြီးကိုဘုရားကိုပတိုင်းကိုကြီးကိုပြုပြင်ပေးရတဲ့အခါကလာမှဘင်းကြီးရဲ့လက်ထဲကိုပြည့်ပြည့်လုံးသွားနဲ့တစ်ချက်ချင်းပြက်အောင်မင်းချက်အဲ့လိုချက်လိုက်တယ်ဆိုလို့ရှိရင်ငါရှင်မင်းတို့ပဲငါရှင်မင်းဖြစ်ရင်မင်းကိုစစ်သူကြီးရာလို့ပြေးတယ်ဘယ်နဲ့တော့လို့ဆက်တာလေးကိုစီရင်စီရင်တော့ဆက်တာလေးကလည်းပဲသဘောတူတယ်ဘင်းကြီးလက်ထဲကိုသူချက်ပဲပြင်းရင်သူစစ်သူကြီးဖြစ်တယ်စီတူကြီးကပြင်ရင်ဖြစ်တယ်အဲ့လိုသူတို့ရောက်တဲ့အချိန်ကြီးညွတ်ပြီးတော့ပြင်ကြီးကတေချာရတယ်ဘာမှမသိအဲ့ဒါနဲ့ဆက်တာတက်ကပြင်ရင်ကိုစံမိုးစိတ်ပြင်ပေးဖို့ကြိုးစားအဲ့လိုစံမိုးစိတ်ပြင်တာအင်းမှာတင်လုံးသွားကိုတွေးတယ်တစ်ချက်သေးနဲ့ပြက်အောင်ဒါကိုကြည့်နေအောင်ချက်ချင်းတွေးတယ်အဲ့လိုတွေးနေတဲ့အချိန်မှာပြင်ကြီးကဒီမာတန်လေးကိုအမှတ်ရတယ်အမှတ်ရတဲ့အခါကျတော့ကတိတိကတိတိတိတ်ကရဏကတိတိအဟံပိတော်ဇာနာပိဇာနာမိဘာလို့ကြိုးစားရပါလဲ။ခင်တိုင်းခိုက်ဖို့ကြိုးစားနေတယ်၊ကြိုးစားနေတယ်။ဘာလို့ကြိုးစားနေရလဲ။အဲ့ဒါကိုမသိရင်မသိဘူး။အဲ့လိုဆက်တာလေကဘယ်လိုရဲတော့ဘူး။ဟုတ်လား။တိုင်းခိုက်ဖို့ကြိုးစားနေတယ်၊သိနေဆိုခက်ရကြီးရဲ့ဆိုပြီးတော့တင်းလုံးသွားချက်ပြီးတော့ဘင်းကြီးရဲ့ခြေရင်းကိုဝတ်ဆဲခွန့်လွတ်တော်ဘုရား။အဲ့ဘင်းကလည်းပြန်ပြန်ပေါင်းနေ။ဒါအကြောင်းတစ်ခုရှိလိမ့်မယ်။အဲ့ဘင်းပါလဲပြောဖို့
အဲ့ဒီတော့မှာစစ်သူကြီးကသူ့ကိုဘေးမင်းရဲကိုလုံချိုင်ခိုင်းတဲ့အကြောင်းသူရှင်နေတော့မှမင်းစစ်သူကြီးဖြစ်ရစေမယ်ဆိုပြီးတော့သူတို့လည်းမင်းကြီးညွတ်ထားတာကိုအကုန်ပြောပြတယ်။အဲ့ဒီတော့မှာမင်းကြီးကမင်းကြီးကိုပြောပြဆက်တာတွေကိုပါဖမ်းစစ်သူကြီးကိုပါဖမ်းဖမ်းပြီးတော့အကုန်လုံးသူတို့ကိုတန်းကြီးကနေပြီးတော့နှင်ထိုးလိုက်တယ်။နှင်ထိုးပြီးတော့ခုနကတည်းကလူနေကိုခေါ်ပြေးတော့အမောင်းနဲ့မင်းကြီးရဲ့မန္တန်ကြောင့်ပေါ့လို့ငါအသက်လေးကနေတော့ခေရတယ်။ဒါမင်းဟာရဲ့ကျေးဇူးရှင်ဖြစ်တယ်။ဒါကြောင့်မင်းကိုစစ်သူကြီးရာလူပေးမယ်ဆိုပြီးစစ်သူကြီးရာလူနဲ့ချိနှောက်တယ်လို့ဆိုတယ်။အဲ့ဒီအကြောင်းအရာလေးကိုစောဖျားကြီးကသူ့ရဲ့ဒီမင်္ဂလာတော်အဖွဲ့မှာရေးသားလာခဲ့တယ်ပေါ့။အဲ့တော့ပြည်ညာရှိတစ်ခုဆိုတာကဟုတ်လားအကြီးကြီးမားမားကြီးမဟုတ်ဘူးတော့မှ။ဟောငယ်ငယ်တုန်းကဦးဇင်းတို့ပေးတာပေါင်းကြော်ပေါင်းလို့လည်းသင်ခဲ့ရမယ်နဲ့ကြိုပါလေ။ဟုတ်လား။တက်ပြည်ညာတစ်ခုကိုတက်ပြီဆိုလို့ရှိရင်ဒါကိုတော့အများကြီးအကျိုးကျေးဇူးမရှိဘူးလား။ရှိတယ်။ဒါကြောင့်ဒီနေရာမှာတော့မြတ်စွာဘုရားကမင်္ဂလာတရားတစ်ခုအနေနဲ့ဟောတာလေပေါ့ဟုတ်ရဲ့လားအေးဒါကြောင့်ဗမုဒ္ဓလို့ဆိုရဲဒီဗမုဒ္ဓစ္စမင်္ဂလာနဲ့ကြည့်ကြအောင်ကြိုးစားရတဲ့အကြအမြင်များအောင်ကြိုးစားအထုတ်ရတဲ့ဒီနေရာမှာဦးဇင်းတို့အကြအမြင်များအောင်ကြိုးစားအထုတ်တယ်ဆိုတဲ့နေရာမှာလည်းမိမိတို့သိထားတဲ့မြင်ထားတဲ့ကြားထားတဲ့အရာဒီကောင်းရတဲ့အရာတွေနဲ့ပတ်သက်ပြီးတော့အကြအမြင်များသည့်အားလျော်စွာလည်းပဲလိုက်နာနိုင်ဖို့ကျင့်သုံးနိုင်ဖို့လည်းပဲအရေးကြီးတယ်ပေါ့ဟုတ်လားအကြအမြင်တော့များပါရဲ့အဲ့ဒီအကြအမြင်နဲ့ကြီးအောင်မနေနိုင်ဘူးဆိုလို့ရှိရင်လည်းဒါအကျိုးကျေးဇူးမရနိုင်ဘူးမင်္ဂလာမဖြစ်တတ်ဘူးလို့ဆိုရမှာပေါ့ဆရာပါတို့စာပေချမ်းမယ်လို့တက်တယ်သို့သော်စာပေချမ်းမယ်လည်းအကြီးမနေနိုင်ဘူးဆိုလို့ရှိရင်ဒါကြည့်ဝတဲ့မင်္ဂလာရှိတယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးပေါ့နော်နာမမတ္တသာမတ္တဂါဟကိုက်တ္တိဆိုတာကြားလို့ရပါလားအဘုဒ္ဓရတွေတော့ရှိပါရဲ့ဟုတ်လားကျန်ကနေတော့ဒီလာပါရဲ့ကျွမ်းကျင်ပါရဲ့သို့တော်ကောင်းအောင်မကျင့်သုံးနိုင်ဘူးဆိုလို့ရှိရင်ဘယ်ဟာရှိတယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးဒီနေပါလို့ရှင်တို့သောပြကြီးကဒီသုတ္တဆိုတဲ့ဒီအချားမြင်ပညာရဲ့တေကိုတော့တက်ကျွမ်းပါရဲ့သို့တော်လည်းကျင့်သုံးမှုမပါဘူးစိတ်ကောင်းနှလုံးကောင်းမရှိဘူးဆိုလို့ရှိရင်ဒါလည်းပဲမင်္ဂလာတရားမဖြစ်နိုင်ဘူးဆိုပြီးတော့ဘေးအကြောင်းအရာကိုဦးဇင်းတို့ထုတ်ပြတာလို့ဆိုတော့ဦးဇင်းတို့ဓမ္မဝရထေရမှာဖွင့်ထားတဲ့ဟုတ်ဦးဇင်းတို့ကပိလမထေရရဲ့အကြောင်းကိုအဲ့ဒီမှာပြောထားတယ်ဦးဇင်းတို့ဓမ္မဝရပါဠိတော်တဏ္ဍာဘောမှာကပိလမထေရကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ဂါထာတွေရှိတယ်ကပိလမထေရကဦးဇင်းတို့မြတ်စွာဘုရားလက်ထက်ကမဟုတ်ပါဘူးသူကဦးဇင်းတို့မြတ်စွာဘုရားလက်ထက်ရောက်တော့သူကကိုရွှေရောင်တောက်ပြီးတော့ခရဲမှာအကုန်နဲ့ချတယ်ငါးကြီးတွေအောင်ရှင်းနေတယ်သူကပြင်းပြင်းလေးဆိုတော့ဦးဇင်းတို့လည်းဆိုတော့ပြတ်တော့နေချာရှိနေခါကလည်းတော့ဟိုကောလာမင်းကြီးကြီးကိုတမားစီကငါးကြီးထူထူဆန်းဆန်းတော့လာပြီးတော့ဆက်တာတယ်လို့ဆိုတယ်အဲ့ဒီငါးကြီးကရွှေရောင်တောက်ပြီးတော့လုံးဝလှတယ်လို့ဆိုတယ်အဲ့ဒီငါးကြီးကိုပြီးလာတော့တမားစီကထွားလာတယ်ပေါ့မှန်းလာတော့အဲ့ဒီငါးကြီးကိုဟန်လှတယ်ဆိုပြီးတော့ပြင်းပြင်းလေးကိုတောက်ပြီးတော့ဆက်တာတယ်အဲ့ဒီငါးကြီးကပဇာဟလိုက်ရင်တော့ဘယ်လိုမှသူကပို့ဆောင်နိုင်တယ်လို့ဆိုတယ်။အဲ့ဒီမှာအဲ့ဒီငါးကြီးကိုမြတ်စွာဘုရားကိုဟိုဘုရားမင်းကြီးကပြပြီးတော့ဒီငါးကြီးကသူ့ဆန်းတယ်လို့ပြောတော့မြတ်စွာဘုရားကအေးတဲ့ဒီငါးကြီးဟာကတ္တမမြတ်စွာဘုရားလက်ချက်တော်ခါကလာကြုံးကကပိလယဟန်ဖြစ်ခဲ့တာမှလေ။အဲ့ဒီမှာမြတ်စွာဘုရားကကပိလယဟန်ရဲ့အကြောင်းကိုအခြေအနေပြောပြတယ်ပေါ့။ကတ္တမမြတ်စွာဘုရားလက်ချက်တော်ကအဲ့ဒီကပိလမထေရဆိုတာရှိတယ်။ဟောသူ့ရဲ့အမေကသာကြီးနာတယ်။သူ့မှာအကိုတယောက်လည်းရှိတယ်။အဲ့ဒီအကိုကလည်းပဲဘုန်းကြီးဝတ်တယ်။ရှင်ပါကတန်းတယ်။သူ့မှာညီမတယောက်လည်းရှိတယ်။ညီမကတာပနာတယ်။သူ့ရဲ့နာမည်ကတော့ကပိလတယ်။အဲ့လိုနဲ့ညီကိုလည်းရောက်တာကပေါင်းဝင်တယ်။ဘေးကလည်းတက်ပြီးတော့ရဟန်းကျူလေ။ညီမလေးကလည်းတက်ပြီးတော့ဘေးကူကြီးရဟန်းကျူလေပေါ့။အဲ့လိုနေလာခြင်းနဲ့နောက်တော်ကြီးဖြစ်တဲ့သာကတမထေရကတော့မာတဲ့ကြီးပြီဒါကြောင့်ပရိသေစာပြေကိုလိလလိုက်စားမဲ့စားဟိုတရားဘာဝနာတို့ကိုပဲစူးစမ်းအထုတ်ပဲဆိုပြီးတော့တရားအထုတ်ရင်းနဲ့သာဂတမထေရကတော့ယဟန္တာဖြစ်သွားတယ်။အဲဒီမှာကပိလကတော့သူကအာငေရယ်သူရှိသေးတယ်ဆိုပြီးတော့စာပေပညာကိုသင်မယ်ဆိုပြီးတော့သူစာပေပညာပြိကပညာကိုသင်နေပေါ့။သင်တဲ့အခါကျတော့သူကပြိကသုံးပုံကိုကျင်းနေခြင်းနဲ့တတ်တယ်။အဲလိုတတ်တဲ့အခါကျတော့စာရပေတဲ့ယဟန္တာဘာပညာတဲ့ယဟန္တာဘာဆိုပြီးတော့ဘုံကအလုံးကြီးတယ်လို့ဆိုရပါစို့သူမဲ့တမ်းပဲသူကြီးရောပဲသူလေးစားပဲသူမြန်လို့ပဲသူဟုတ်လားလာဘတ်တက်ကတာအလုံးအားကြီးကိုရှိလာတယ်အဲ့လိုလာဘတ်တက်ကတာအားကြီးလာတာကိုအကြောင်းပြုပြီးတော့မဖြစ်လာတော့ဆိုတော့နောက်တော့ရှင်ကပိလာကမန်နေပြက်လာတယ်ဘဝနေမြက်လာတယ်တတိယအခေါ်လေးပါလာတယ်
ဘယ်သူမှပြန်လို့မှသူ့ကိုပြန်လို့မရအောင်အဲ့ဒီမှာသူကမအတ္တရေကိုလည်းအတ္တရေလို့သူကဝီနည်းကိုပေါင်းပါးရဲ့ဆုံးဖြတ်လာတယ်ပြောဆိုလာတယ်တရားမဟုတ်တာကိုတရားလို့ပြောလာတယ်တရားဟုတ်တာကိုပရိယာလို့ပြောလာတယ်အဲ့ဒီလိုမှားယွင်းမှုတွေဖြစ်လာတဲ့အခါကျတော့မာနနဲ့ပြင်ရတဲ့တရားကမဟုတ်ဘူးဘယ်သူမှပြောစရာမလိုဘူးဆိုတဲ့မာမာတာတာလည်းရှိနေတော့ပြင်ကိုယ်လည်းတော်တော်ခက်နေတာပေါ့အဲ့ဒီမှာအဲ့ဒီအကြောင်းအရာကိုသိရတဲ့ကြားရတဲ့နောင်တော်ကြီးရှင်သာရတ္တကအကျိုးအကြောင်းချောင်းပြပြီးတော့ညီကိုဆုံးမလို့ပေါ့ဒီလိုဖြစ်နေကိုဒီလိုမလုပ်ရဘူးအများကြီးအဖြစ်ကြီးရှိတယ်ဆိုပြီးတော့ချောင်းပြတော့လက်မခံပေါ့အဘူကြီးရဲ့စကားကိုလက်မခံပေါ့အဲ့လိုလက်မခံတော့နောင်တော်ကြီးကလည်းပြောမရတော့ဒီလိုပဲလေးကိုရှုရတယ်ပေါ့အဲ့တော့ဦးဇင်းတို့မေတော်ဖြစ်တဲ့တာလိဏနဲ့နမတော်ဖြစ်တဲ့တာပနာပါလည်းပဲအဲ့ဒီကပိလရဟန်းဘုရားပဲပါတယ်သူတို့ကလည်းနောက်တော့သူကနောက်ထပ်ရှုလာလို့ဆိုတော့တိလနဲ့ပြည့်စုံတဲ့ရဟန်းတွေကိုဆေးရည်နားနဲ့ကြည်ပေါင်းလာတယ်အဲ့လိုကြည်မားမှုတွေပါရှိလာတယ်အမျိုးမျိုးသူတို့ကမှားလာတယ်ပေါ့နော်ဒါကြောင့်ပြည့်တော်သူတို့ကလည်းသတိတော်ထားเสียရရှိတာပေါ့နော်အေးအခုကျတော့မြတ်စွာဘုရားဟောထားတာရှိတယ်ဗျစာပေပညာသင်တယ်ဆိုတာကရည်ရွယ်ချက်မှန်ဖို့လိုတယ်ဟုတ်လားကြည့်ရတဲ့မှာပို့တော့တယ်ပြီးတော့စာသင်ကြီးဆိုတာဟိုအမျိုးမျိုးရှိတဲ့အကြောင်းမြတ်စွာဘုရားဟောတာဒီသာသာတော်ကြီးကိုအချိန်ခတ်ပြီးတော့ဒီတတ်သေးဖို့ဒီအဆုံးမကောင်းတွေကိုလူတွေရောက်စေဖို့ဘုရားကြီးမှာသာသနာဆိုတဲ့အဆုံးမအချာကြီးတည်နေဖို့ဆိုတဲ့ကြည့်ရခြင်းနဲ့ဆောက်ရှောက်ထိန်းသိမ်းမယ်ဆိုတဲ့ကြည့်ရခြင်းနဲ့စာပေပညာကိုသင်ကြားမယ်ဆိုလို့ရှိရင်ဒါဓမ္မဘန္နာဂါရိကစာပေပညာသင်ကြားနည်းဆိုတဲ့အဓိပ္ပာယ်ကိုမြတ်စွာဘုရားဟောတာနော်ဒီစာပေပညာကိုသင်ပြီးတော့ဒီမြတ်စွာဘုရားဟောတဲ့ဒေသနာတွေကိုတည်ထွန်းပြီးတော့ဒီဒေသနာတွေနဲ့အညီစိတ်ကြံကြိုးကိုအားထုတ်ပြီးတော့တန်တရားဝိသင်းရဲ့ကလွတ်မြောက်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့နောက်အချက်မြတ်တွေကိုကျင့်သုံးတဲ့အောင်ဖွင့်မြောက်ရဖွင့်မြောက်ကြောင်းနိလန်းကောင်းကိုတည်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သင်မယ်ဆိုရင်တော့ဒါအလွန်မှကြီးမြတ်တယ်ပေါ့နေတရဏထစာသင်နေပေါ့တန်တရားဝိသင်းကဖွင့်မြောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သင်ကြားတာပေါ့ဟာဒီစာပေပညာကိုတည့်ရင်တော့ငါ့ကိုလူတွေကကြည်ညိုကြမှာပဲသင်ကြားကြမှာပဲအလားတော့နမယ်တလုံးနဲ့ပေါ်ပေါ်ထင်ထင်ဖြစ်လာမှာပဲလို့အဲ့လိုကျော်ဆုံးမှုတွေနမယ်ကြီးမှုတွေဗဒ္ဒနာမတွေကိုမြုပ်ဖို့ပြီးတော့ဒီပညာတက်နေတော့အဲ့လိုလက်လာပါတွေပူဇော်တက်ကာထတွေအကြီးမှုတွေဖြစ်လာနိုင်မယ်ဆိုတဲ့ရွေးချင်းနဲ့သင်မယ်ဆိုရင်တော့အဲ့ဒါကမမြတ်လို့တဲ့ပရောဟန်တွေရှိတယ်။အဲ့ဒီသင်ကြားလေးကိုတော့အလကတုပမာစာသင်ကြီးလို့ခေါ်တယ်ကဲ။နော်။ဘုရင်တို့အလကတုပမာဆိုတာကဝေဖန်တဲ့လူဟာငွေဖမ်းတဲ့အခါမှာငွေမဖမ်းတဲ့အတွက်ကြောင့်အဲ့ဒီငွေကပဲသူ့ကိုကတ်ပြီးတော့တေရတယ်လို့မျိုးပေါ့။မပညာကိုတင်တော့တင်တယ်သို့တော့ပညာကိုပေါ့ပေါ့သူ့ကချတယ်ပဲလေ။ဒီပညာကြောင့်မမာနတွေတက်ပြီးတော့ဝန်တင်ပြင်းပြီးတော့ငမမာရင်းရင်းနဲ့ပုဂ္ဂိုလ်ကိုကောင်းအောင်ဆုံးမနိုင်ပေနဲ့ဒီပညာချက်ကြောင့်ပဲအကျိုးနဲ့ဖြစ်သွားတဲ့အတိတ်ရဲ့မျိုးကိုဒါရှိရပြီးတော့ပြောတာပါ။ဒါကြောင့်ငွေဖမ်းတယ်ဆိုလို့ရှိရင်သူ့မှာဟိုစိတ်ပါဒနာပြုကလေးနဲ့ဒါကိုခေါင်းကိုဖိပြီးတော့အာသာလေးသူ့ကိုကိုယ်ကိုအန္တရာယ်ရှိအောင်ဖမ်းမှားတယ်ဒါကကိုယ့်အတွက်ကောင်းတယ်အန္တရာယ်ကင်းတယ်ပေါ့နောက်အရင်ကရောငွေကိုဘာမှလည်းပဲတက်တက်လည်းမပါပဲနဲ့သွားပြီးတော့ဖမ်းမယ်ဆိုလို့ရှိရင်ဒီငွေကကိုယ့်ကိုကိုက်ရတဲ့အခါမှာအကျိုးမမဲ့ဘူးလားအကျိုးမဲ့တယ်အခုလည်းဦးရှင်တို့ကပိလမထေရအဲ့လိုဖြစ်နေပေါ့ဒါကြောင့်ဦးရှင်တို့ကျမ်းဂန်ဒီထဲမှာပြောထားတာဖမ်းသားရတယ်ဒီခုရှိတယ်ဒီဘုဟုသုဒ္ဓစ္စမင်္ဂလာနဲ့ပတ်သက်ပြီးတော့ပေါ့ကဲအဲ့မှာဘာပြောထားလို့ဆိုတော့ဟိုအများကြီးများလာလို့မကောင်းမှုတွေဖြစ်တတ်တာလေလောကကြီးမှာရှိတယ်တဲ့ဟိုဆိုလိုတာကအများကောင်းတာမဟုတ်ဘူးလို့ပြောချင်တာပေါ့အဲ့ဒီမှာဦးဇင်းတို့ဘာပြောတာလဲဆိုတော့တော်တော်သတိထားနေရပါပဲဘာဟုသစ္စာမဟာတ္တံဘုဟုတ္တတွေသိများလာတယ်အတိတွေသိများလာတယ်အနွန်တက်လာတယ်များလာပြီဆိုရင်အဲ့ဒါတစ်ခါတည်းမှာကိလေသာအတော်တိုးပွားကြောင်ဖြစ်တတ်တယ်တဲ့ဒါလူတိုင်းကိုတော့မဆိုလိုပါဘူးဟုတ်လားတချို့လူတွေမှာအဲ့လိုအတိများလို့အတက်များလို့ဘိုးပဲကိလေသာတွေအာတော်တရားတွေတို့ပွားကြရတယ်။ဒါရှိတယ်နော်။ဟောတချို့ကြတော့ဗရတေညုမဟာတ္တလေဘဝမှာနေလာတဲ့အချိန်ကြီးချလာပြီးအသက်တွေကြီးလာပြီးဗရတေညုဆိုတာကဘာသက်ကြီးတာကိုပဲပြောတယ်လို့သင်္ကြန်ဆိုရပါဆိုသူငယ်တွေနားလည်အောင်ပြောရတယ်ဟုတ်လား။အဲ့လိုဗရတေညုမဟာတ္တအသက်ကြီးလာတဲ့လေအဲ့လိုအသက်ကြီးလာလို့ကိုပဲကိလေသာတွေအာတော်တရားတွေတို့ဘာလို့ဘာပြောလာလားရှိတယ်။အစင်းမရရှိရတော့တိုင်းမိုင်ပြန်။ကိုကမိမိရောပုံပေါ်စားတဲ့ဘဝမှာဖြစ်လို့ပဲနေသွားမယ်ဆိုတော့မှန်တယ်ကြာအသက်ကြီးပြီ။ကိလေသာအတော်တရားတွေများနေလို့ပါပဲ။ဟုတ်ရဲ့လား။အ
အာမြင်ရတဲ့အခါကြီးမှာကောင်းအောင်နေမယ်ဆိုတော့ကျူစာအထမှုနဲ့မမိမရောနေမယ်ဆိုတော့ဒါအသက်ကြီးနေပြန်လို့ဆရာလေးပေါ့ဟုတ်လားအဲ့လိုမဟုတ်ဘူးဖြစ်လို့ပဲနေသွားမယ်ဆိုတော့အသက်ကြီးချင်းဒီပဲနေရင်အဲ့ဒါကိလေသာတို့ဘွားရောအာသောတရားတို့ဘွားရောဖြစ်တယ်ဘယ်နဲ့ချက်ရှိရောလက်ချက်ရှိရောဓာတိမဟာတ္တဘောဝတ္တစာမဟာတ္တနောက်ပြီးတော့ဦးဇင်းတို့ဝိပုံမဟာတ္တနာမည်ချောချလူချိုက်များလာတယ်တိတ်ပြီးတော့ကြီးပွားလာတယ်တိတ်ပြီးတော့အောင်မြင်လာတယ်အဲ့ဒီတော့အောင်မြင်လာတယ်ကြီးပွားလာတယ်ဆိုတာကဘာပဲအဲ့ဒါကိလေသာအာရုံတရားတို့ဘာကြောင့်ဖြစ်နေပြန်လေတဲ့အချို့လူတွေအတွက်သတိထားရအောင်ရှိဘူးလားမအောင်မြင်တိုင်းကြီးပွားတိုင်းကောင်းတယ်လို့မဆိုနိုင်ဘူးနော်အဲ့ဒီတော့အောင်မြင်လာကြီးပွားလာကိုကဖြစ်နေတယ်ကိလေသာအာရုံတရားများခြင်းရဲ့အကြောင်းဖြစ်တယ်ဒါတို့တိုင်းကိုမဆိုလိုပါဘူးများတတ်တယ်ဆိုတဲ့အကြောင်းကိုပြောပြဟုတ်လားအေးနောက်ပြီးတော့ပြင်လို့လာဘကမဟာတ္တလေလက်လာပါလေတိတ်များလာပြီပစ္စည်းဥစ္စာတွေတိတ်ချမ်းလာတာပြီတိတ်ကျွဲဝလာပြီဆိုရင်လည်းအဲ့ဒါကိလေသာအတော်တရားဒုဗ္ဗာဉ်ရဲ့အကြောင်းတရားတစ်ခုဖြစ်တဲ့တည်းတဲ့ဟုတ်လားဒါကြောင့်ပိဿဘောဓရောင်းတို့ဟိုများတိုင်းကောင်းတယ်လို့ပြောလို့မရဘူးခုပုံမှာအများကြီးမူတည်နေတယ်ဆိုတော့မထင်ရှားဘူးလားဒါကြောင့်ဘုဟုတ္တရများတယ်အခြားမြင်တွေများတယ်ဆိုရင်လည်းကိုတိထားတဲ့အတိနဲ့ကန့်ညီအောင်လည်းပဲထိုက်သလောက်နေနိုင်ဖို့မလိုဘူးလားလိုတယ်ဟုတ်လားဒါကြောင့်တည်းကြီးလို့ကိလေသာကြီးလာတာရှိတယ်။ဘုသူတရားတွေကြီးလို့များလို့ကိလေသာအာသောတရားတွေများလာတာရှိတယ်။ဟုတ်လား။အောင်မြင်ကြောကြလူကြိုက်များပြီးတော့ဟုတ်လား။အောင်မြင်မှုတွေကြီးပွားမှုတွေများလို့ကိလေသာအာသောတရားတွေများလာတာရှိတယ်။ဟုတ်လား။ပြီးတော့လက်လာပါတွေများလို့ကိလေသာအာသောတရားတွေများလာတာရှိတယ်။ဟုတ်ရဲ့လား။ဒါကြောင့်ဒီနေရာမှာဦးဇင်းတို့တပိလမထေကတော့အဲ့လိုမျိုးဖြစ်သွားတယ်ဆိုတဲ့အသေးပဲမျိုးမှတ်ယူရမယ့်အနေထားမှမရှိဘူးလား။ရှိတယ်။ဒုမာရင်ကုန်ပြီ။ဟုတ်လားတရားကိုမတရားလို့ပြောတယ်မတရားလို့တရားလို့ပြောတယ်ဘယ်သူပြင်လို့မှသူ့မှာမရဘူးမာသာလေးအတီးစမာသာလေးအတက်ဆုံးဆိုပြီးတော့ဉာဏ်ရှိယောက်ျားမှားလက်တော့ခါရှင်းတော်တာကိုဆရာနောက်ဆက်အခုခက်ဤဆိုတဲ့ဇာတိရှိတယ်ဟုတ်လားအေးဉာဏ်ရှိတဲ့သူမှားပြီဆိုရင်သူများကပြင်ဖို့တော်တော်ခက်သွားတယ်ပေါ့ဟုတ်လားအဲကြောင့်ဘုသူတ္တဆိုတာနဲ့ပတ်သက်ပြီးတော့ဓာတ်လေးတွေဆက်ဆက်ပြီးတော့တွေးဖို့မလိုဘူးလားတွေ့တယ်အဲ့လိုဒီလိုအကျဉ်းပြင်းများလာလို့အကြောင်းပြုပြီးတော့ကပိလမထေရအခုမှဖြစ်ပြီးတော့မှာကုန်ပြီအဲ့ဒီမှာတဲ့ဉာဏ်ကိုဟောသူတွေမကဘူးသူ့ရဲ့နောက်လက်ဖြစ်တဲ့သူ့ရဲ့မယ်တော်ရောသူ့ရဲ့ညီမရောသူတို့ဘာလဲပဲမှာတဲ့ဘက်ကပါလာဆိုတော့ခံရတာပေါ့အဲ့ဒါသူတို့သုံးယောက်တည်သွားတဲ့အခါကျတော့အိုရင်ငယ်ကိုရောက်တယ်လို့ဆိုတဲ့ဟုတ်လားနောက်ဆုံးစင်းထုတ်လိုက်တဲ့အခါဖြည့်ထုတ်လိုက်တာဖြည့်ထုတ်လိုက်တဲ့အခါကျတော့နောက်တော်ကြီးကပြင်းပြပါဆန်တဲ့သူတို့ကအိုကြီးရောက်သွားတယ်ဟုတ်လားအေးအဲ့ဒါအဝိဇ္ဇာကလွတ်လာတော့မြတ်စွာဘုရားရဲ့တရားတော်တွေကိုဟောလာသင်ကြားခဲ့တယ်ဆိုတဲ့အစွမ်းကလေးကြောင့်ရွှေရောင်အရောင်ရှိရင်တော့ငါးကြီးတော့ဖြစ်ငါးတော့ဖြစ်တယ်သို့တော့ရွှေရောင်တောက်နေတဲ့ဒါလှလေးတွေပေါ့သို့တော့ဘုရားကဘုဟုတွေကိုပြောခဲ့တယ်ဘုရားကဘုဟုလို့ပြောခဲ့တယ်အဝိဇ္ဇီကိုဝိဇ္ဇီဘုဟုလို့ပြောတယ်ဝိဇ္ဇီဘုရားကဝိဇ္ဇီလို့ပြောတယ်အဲ့လိုမှန်မှန်လေးမြတ်စွာဘုရားကပြောဆိုမှုတွေကြောင့်လို့ခလည်းကဟားလိုက်တဲ့အခါပါလေထွက်လာအပေါ်မြန်လေးထွက်လာလေဟုတ်လားအဲကြောင့်ပြေတော့ပေါင်းကြတော့လို့နော်ငါမှာမတက်စာမှာတက်ခါဟက်ကဲ့တဲ့ဒီဆိုတာနာကိုပြောတာဟုတ်လားခါဟက်ဆိုတာတော့ပြောတာတဏမာနဒိဋ္ဌိကိုခါဟက်လို့ခေါ်တာနော်ဒါကြောင့်ပြေတော့ပေါင်းကြတော့လို့ဘုသူတ္တအချမ်းမြင်နေတဲ့များအောင်ကျူစာရရပါတော့အထူးကျရပါတော့သို့တော့ကိုတိထားတဲ့အတိုင်းဟုတ်လားကိုကြားမြင်များအောင်ကျူစာထားတဲ့အတိုင်းတွေပဲတက်နိုင်ကြတယ်လိုက်လာကြဖို့ချက်လို့ရဖို့ပဲမလိုဘူးလားလို့လေဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဒီနေ့ရကြိုးမဲ့မင်္ဂလာတရား၄ပါးလေးကဒါပထမဦးဇင်းမင်္ဂလာပေါ့နော်ပါဘုသစ္စာအကြအမြင်ညာရဲ့အထူးသဖြင့်တော့ယေရှုဗျာဟောခဲ့တဲ့တရားဒေသနာတွေကိုအများကြီးအကြအမြင်ညာရဲ့တုတ္တဇေနာနဲ့ပြည့်စုံအောင်ကျူစာကြရပဲဒါဆိုလို့ရှိရင်ကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားနဲ့ဒါပိတ္တဘောသူတော်တို့ဘာဘုဒ္ဓဆာမင်္ဂလာနဲ့ပြည့်စုံတယ်လို့ဆိုနိုင်ဘူးလားဆိုနိုင်တယ်ဘာဘုဒ္ဓဆာမင်္ဂလာပေါ့နောက်ပြီးတော့ကျင့်လို့တတိယဘာဝတိဆေဆာတိတ်ပင်ဆာတိတ်ပင်ဆာကြောက်တာနော်သိပ္ပာနော်ဒီကနေ့သိပ္ပာပညာလို့တွေ့ပြောရတာရှိဘူးလားရှိတော့သိပ္ပာအတက်ဆိုတာဘာလို့ဆိုတော့အထူးသဖြင့်ဒါလက်မှုပညာရဲ့ဒီလိုကျမ်းစာတွေကဖွင့်ရှုကိုယ်ရဲ့စက္ကူပညာတွေကိုလည်းပဲဒါသိပ္ပာဆိုတာလည်းပဲထည့်ရလိမ့်မယ်ဒီကနေ့ကြည့်ရင်ဟောဒီပါပညာနော်ပြန်တော့နည်းပညာဘာနဲ့ဘာနဲ့ဘယ်လိုလုပ်လိုက်ရင်ဘယ်လိုဖြစ်လာလဲလို့အကျဉ်းများဖြင့်နည်းပညာဆိုတာဒါပါပဲဟုတ်လား
အဲ့ဒါတွေကိုသိမြင်ဖို့တကြွမှုအားရှိတဲ့ပုဂ္ဂိုလ်တွေအထွတ်ထိပ်ရောက်တဲ့ပုဂ္ဂိုလ်တွေဟာကဘာမှာဖြစ်နေတော့ခေါင်းဆောင်နေရတာပဲမဆိုနိုင်ဘူးလားနော်တိပ္ပအတက်ကိုတက်ဖို့ဆိုတာလူလောကကြီးချမ်းသာဖို့အတွက်အများကြီးအရေးကြီးတယ်ဟုတ်ရဲ့လားအေးဒါပေမဲ့ဥဒိရဒီနေရာမှာတိပ္ပပညာချက်ကိုတက်တိုင်းမင်္ဂလာဖြစ်တာတော့မဟုတ်ဘူးတဲ့သူတွေကတော့ကိုထိခိုက်ရှိတဲ့တိပ္ပအတက်ပညာကိုတက်တယ်ဆိုရင်အဲ့ဒါမင်္ဂလာလို့ပြောလို့မရဘူးတချို့တိပ္ပအတက်ပညာတွေကသူများကိုထိခိုက်ဖို့သူများကိုစီးရဲတယ်ကိုသူများကိုနှိမ့်ဆက်ဖို့အတွက်တိပ္ပအတက်ပညာတွေကိုချုပ်တင်ရတာရှိဘူးလားရှိတယ်အဲ့ဒါကတော့တန်ဖို့မရှိဘူးဘာညာလို့တိုက်ကိုဒါကတော့မင်္ဂလာလည်းမမြည်ဘူးပေါ့ဒါကြောင့်ဘုဒ္ဓကျွမ်းထားတဲ့အတက်ပညာရဲ့လေနော်မိမိရဲ့ဘဝသူတော်ဘာရဲ့ဘဝမိမိရဲ့ကောင်းကျိုးသူတော်ဘာရဲ့ကောင်းကျိုးအများရဲ့ကောင်းကျိုးကိုဆောင်ရွက်နိုင်တဲ့တိပ္ပအတက်ပညာသေးတာလေဒါမင်္ဂလာရှိတယ်လို့ဆိုရမှာပေါ့ဟုတ်တယ်မဟုတ်လားဗျာဒီဦးဇင်းတို့ပြည်တာပေါ့တော်တော်တို့နောက်တစ်ပိုင်းဒီကိုလေ့လာကြည့်ဦးဇင်းတို့ခုလိုဝဲရှုကိုစတင်ပြီးတော့ရံမွေလူတော်တည်ထောင်ခဲ့တဲ့ပုဂ္ဂိုလ်ကြီးအကြောင်းကြားလို့တယ်မဟုတ်လားနောက်သူကဘာလို့တည်ထောင်ခဲ့တာလဲဒိုင်းနမိုက်ကိုတည်ထောင်ခဲ့တာဟုတ်လားသူတည်ထောင်တော့ကတော့သူစူးစမ်းပြီးတော့ဒီအတက်ပညာကိုဒီနည်းကိုသူတိဖို့စူးစမ်းတော့မှတော့လူကြီးအတွက်အကျိုးရှိဖို့သူကစူးစမ်းတာပါပဲနောက်ဒိုင်းနမိုက်ဆိုတော့ပေါ့ပွဲစီတဲ့အရာဒီလိုကြောက်တော့ကြီးတွေပါကြီးတွေကိုဒီတိုင်းနဲ့ဖွဲလိုက်လို့ဆိုလို့ရှိရင်ဒါလူရဲ့အနာပိတ်300မလို့ပဲအများကြီးအကျိုးရှိတဲ့အပိုင်းမရှိဘူးလားရှိတယ်။နောက်တော့သူကအဲ့ဒီဒိုင်နမိုက်ကိုတီထွင်တယ်အောင်မြင်စွာသူတီထွင်နိုင်တယ်။ဒါပေမဲ့သူ့မှာပေးဆရာတွေအများကြီးရှိပါလေ။သူ့ရဲ့အဖေရောသူ့ရဲ့ညီရောသူ့အဲ့ဒါတွေကိုစမ်းသပ်ရင်းနဲ့ပေါက်ပွဲပြီးတော့ပေါက်ပွဲမှုတွေမှာတည်တော်တာရှိတယ်။ဟုတ်လား။ဒါပေမဲ့နောက်ကျတော့သူကအဲ့ဒါကိုတန်လျေကင်းကင်းနဲ့သူဟိုအသုံးချတဲ့အောင်တီထွင်နိုင်တဲ့အနေအထားကိုရောက်တယ်အဲ့ဒီမှာသူဒီ dynamic ကိုဟိုမိုဘိုင်နဲ့လုပ်ပြီးတော့သူတော်တော်ချမ်းသာကျွယ်သွားတဲ့တတိယရောင်ဖြစ်တာပါပဲ။နောက်တော့ဒီကကြီးကသူကစိတ်ကောင်းတော်တော်ရှိတယ်။ဟော elephant dove ဆိုတာဟုတ်လား။စိတ်ကောင်းတော်တော်ကဘယ်လိုရှိအောင်ဆိုတော့သူဒီထွက်ထားတဲ့ဒီ dynamic ပစ္စည်းဟာလူတွေကောင်းကျိုးချမ်းသာကြရွေးတဲ့သူကတည်ထက်တာ။ဒါပေမဲ့လူတွေကဘယ်နေရာမှာအုံများလို့ဆိုတော့လူအရှင်မြန်တက်ဖြတ်တဲ့နေရာမှာအုံချ။အဲ့ဒီမှာသူအကြီးကြီးစိတ်ကြီးခိုက်။သူစိတ်ကောင်းဟုတ်လား။အဲ့တော့သူမောင်းလိုက်ရတယ်။ကြည်ရန်ငါတက်လိုက်တဲ့အတက်ပြင်တာကသူများကိုအကျိုးမဲ့သွားစေမဲ့အတက်ပြင်တာကြီးဖြစ်နေပါလား။ဒါပေမဲ့သူစိတ်မကောင်းဘူး။ဒါကြောင့်သူ့ကိုယ်သူအပြစ်ရှိတယ်လို့လည်းသူကခံစားနေရတယ်။အဲ့ဒါနဲ့သူဒီကနေ့မှတည်ရစာတွေပါလေးရေးပြီးတော့ပြည်သူ့ဘဝကျွန်တော်တို့ဒီကြောက်ကိုကြားမိရပါမှာဟုတ်လား။သူရဲ့ပြဿနာတွေကလည်းရံပုံတွေအများကြီးတန်းနဲ့ချီပြီးတော့ဖားအပ်ပြီးတော့နောက်နောက်တစ်ချိန်မှာရင်းရံရွတ်တဲ့ဇူလာနေတဲ့သူတွေဒါကြောင့်မာရီရဲ့အတွက်နိုဘယ်ဆုအမျိုးမျိုးဟာသူ့ကိုအကြောင်းပြုပြီးတော့ရှင်းလာဟုတ်ရဲ့လားသူ့လူထားခဲ့တာအဲ့ဒါသူကသူ့ရဲ့သူ့ရဲ့ကိုတကယ်တော့သူကစေတနာနဲ့မှားခဲ့တာတော့မဟုတ်ဘူးနော်အေးလူတွေအကျိုးရှိအောင်လို့သူလုပ်လိုက်တာပဲဒါပေမဲ့လူတွေကဘယ်လိုနေရာမှာသုံးတော့အဖြစ်လုံမှန်းနေမှာသုံးရတယ်အဲ့ဒါကိုသူစိတ်မကောင်းလို့သူ့ကိုရဲ့သူ့ကိုသူအကြည့်ကလေးနည်းနည်းမှပူပြီးတော့ပို့ပါစေတော့ဆိုတဲ့အနေနဲ့ဒါဦးဇင်းစဉ်းစားကြည့်မိတာပါဟုတ်လားအေးဒါကြောင့်မိတော်ကောင်းတော်တော်တို့အတက်ပညာတစ်ခုကိုတက်တယ်ဆိုရင်လည်းဒါပါသူများအတွက်အကျိုးရှိအောင်လုပ်နိုင်မှာကိုယ့်အတွက်အကျိုးရှိအောင်လုပ်နိုင်မှာဘာဖြစ်လို့မင်္ဂလာဖြစ်ပဲ။ဟာတက်ပညာတွေတော့တက်ပါရဲ့လက်မှုပညာတွေတော့တက်ပါရဲ့စမှုပညာတွေတော့တက်ပါရဲ့ဒါပေမဲ့ဒါတွေကသူများကိုအကျိုးမဲ့စေဖို့နှိမ့်ဆက်ဖို့ညှင်းဆဲဖို့တက်ဖြတ်ဖို့ဆိုရင်တော့ဒါမင်္ဂလာရှိနိုင်မှာမရှိနိုင်ဘူး။ဒီနေ့ပါဦးရှင်တို့ကျမ်းစာတွေထဲမှာဒီမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဘာပြောထားလို့ဆိုတော့ဟိုဦးရှင်တို့မွေးရရစပြီးတော့နည်းနည်းဆွန့်လာတဲ့အလာနဲ့တိတ်ပြီးတော့ဉာဏ်ကြီးမမီတဲ့ဒုစင်မမီတဲ့လူတယောက်ရှိတယ်။သူကဒါမျိုးဘယ်အတက်ပညာကိုတော့သူကတစ်ဖက်ကန်းကပြတ်တယ်ဆိုတော့ကြောက်စရိတ်ခဲလေးတွေကိုဖြစ်တဲ့ပြင်ရမှာသူကတော်တော်ကျွမ်းကျင်တယ်လို့ဆိုတယ်။နော်ကြောက်စရိတ်ခဲဖြစ်တဲ့နေရာမှာတော်တော်ကျွမ်းကျင်တယ်။အဲ့တော့သူ့ကိုကလေးတွေကတစ်ခါတည်းနော်ခြေထားဝတ်တင်ပြီးတော့ခေါ်သွားတယ်။ခေါ်သွားပြီးတော့ညရဲ့ပြတ်ကန်းညောင်မင်းကြီးတွေအခုဘုရင်ကြီးတွေအဖေကြီးတွေကြီးကြီးတွေရှိတဲ့နေရာခေါ်သွားပြီးတော့အဲ့ဒီညောင်မင်းကြီးပေါ်မှာတင်ပြီးတော့ဟာဆေယုံကြီးကြီးတွေပါတယ်ဆေယုံကြီးဖြစ်အောင်ဖြစ်စမ်းပါအဲ့ဒီမဆွမ်းမှာပြည့်ပြားရဲမကြောက်စိတ်ခဲနဲ့အဲ့ဒါကြောက်စိတ်ခဲနဲ့ပြည့်လိုက်တဲ့တိရလူကြီးကိုပေါက်ခဲပေါက်ခဲပေါက်သွားပြီးတော့အဲ့ဒါအောက်ကနေကြီးလိုက်ရင်ဆေယုံဆိုရင်ဆေယုံအလုံးကျွမ်းခြင်းမြင်းယုံဆိုရင်မြင်းယုံအဲ့ဒါကလေးတွေကသူ့ကိုကျွေးရမွေးရသူကအဲ့ဒီအတတ်ပညာကိုပြီးပြီးတော့သူ့မှာအရှင်ပြေးနေတယ်ပေါ့အဲ့ဒါတနည်းတော့မယ်အဲ့ဒီတန်းကြီးကိုအုပ်ချုပ်တဲ့ဘုရင်ကအဲ့ဒီညောင်မင်းအောက်ကိုရောက်လာတော့အကြီးခုရင်းနဲ့ပေါ့ချီဟာဆင်ကြီးပါလား။န
မတိရတွေကအပေါ့အပေါင်းတွေကဆင်းရဲပုံစံဖြစ်နေတယ်ပေါ့ဟုတ်လားအာမြင်ရတွေပါလားအဲ့ဒါနဲ့အပေါ့ပြီးတော့ဒါမျိုးလို့ခံတာလေအာဒီပါရဲ့မှာမဆွန့်တဲ့ရောက်ရှိတယ်သူကဒီနေနေရာမှာတော့မတော်တာအဲ့ဒီလက်မှုပြင်ရတော့တော်တော်လေးဟာလို့ဆိုလို့ရှိရင်အဲ့ဒီကောင်နန်းတော်ခေါ်ခဲ့ပါငါ့အတွက်အုံချလို့ရတယ်ကိဒါနဲ့ပြင်ကြီးကပေါ်တော့ရဲ့အဲ့ဒီလက်ဆော့ပေါ့ပေါ်တော့ပြင်ကြီးကလက်ဆော့ကိုအကျိုးရောက်ပြောပြတယ်ဘာပြောလို့ဆိုတော့ဒီတဲ့မမအလုံးစကားများတဲ့ပရောဖက်ပုံသားတယောက်ရှိတယ်။အဲ့ဒါညီလာတော်ဝင်ပြီဆိုရင်သူကပဲစကားပြောနေတာနဲ့ကျန်တာဘာမှမလုပ်ရဘူးငါအမြဲတမ်းနားကြီးနေတယ်။အဲ့ဒါမင်းကကိုကူညီနိုင်ခဲ့ချင်ပါလေ။အဲ့ဒါဘယ်နဲ့လုပ်လို့ဆိုတော့မဆုံးမှာပါပြောလို့ဆိုတော့စိတ်ချေုံတစ်စလေတော့ရမယ်ဆိုရင်တော့ဗင်းကြီးကိုကူညီနိုင်နေခဲ့ချင်ပါလေတဲ့။အဲ့ဒါနဲ့ဗင်းကြီးနဲ့အဲ့ဒီမဆုံးတဲ့အတိုင်းပြီးတော့ဘာလုပ်လို့ဆိုတော့ပုံနာထိုင်တဲ့နေရာနဲ့တဲ့တယ်ဗင်းကြီးရဲ့နောက်ကျောကနေပြီးတော့ကလေးကလေးကလိုက်တယ်။ကပြီးတော့အဲ့ဒီကလေးကကိုပေါက်ကလေးပေါက်တာနဲ့စိတ်ချေးလုံးဝင်လာရင်ပေါက်ကလေးပေါက်တာ။အဲ့ဒီနေရာကပုံနာကြီးထိုင်တဲ့နေရာနဲ့တန်းနေတယ်။အဲ့ဒါပုံနာကြီးလာတော့ပဲညီလာလာစားတော့ပဲဆိုတော့ဗင်းကြီးအတားလေးပြင်ဆင်ပြီးတော့ကလေးကရဲ့နောက်ကွယ်မှာမဆွန့်ဘူးစိတ်ချေးလုံးကစလေနဲ့ထိုင်ခိုင်းထားတယ်။အဲ့ဒါပဲစကားများတဲ့ဘရောဟိစပြီးတော့ယောဂီဆိုတဲ့ကစပြီးတော့အဲ့ဒီပေါက်ထဲကနေပြီးတော့အဲ့ဒီဘရောဟိရဲ့ပါးစပ်ထဲကိုဝင်အောင်ပြစ်ချရတယ်အဲ့ဒါနဲ့ပေါ်ကစိတ်ချလုံးတဲ့နဲ့ကလေးကတော့ပြတာထိုင်းနေပုံနာကြီးကသိပါဘူးဘယ်လိုဖြစ်ချင်းအဲ့ဒါစပြီဆိုတာနဲ့သူကသူ့ထုံးစံနဲ့ပါလို့ပြောတာတဲ့တွတ်တွတ်ပြောတော့တယ်အရှက်မရှိအနာမရှိပြောတယ်အဲ့လိုပြောတဲ့အခါဒီကလည်းစပြီတော့ဖြစ်တယ်ဒါကြတော့မှန်တယ်ဖွေးပြင်းနေရုပ်ပြတ်နံပါတ်တိတော့ရိုးချလိုက်ပြီးပြီးရင်ရက်မှာတော့ကိုမေရကိုဆက်ပြီးတော့ပြောတယ်ဟိုတကယ်ပြောချင်တာကိုပြောချင်တယ်တော့မလုပ်လိုက်တော့မျိုးချတယ်အဲ့ဒီလိုပြောတော့ထပ်ပြီးတော့ဟောပြည့်နေတယ်။ပြည့်လိုက်တယ်ပြည့်ပြီးရင်ဘာလို့လို့မျိုးချတယ်။မရဘူးတော့ဆက်ပြောတယ်။အဲ့တော့ဘလို့ဒီဆက်ပြောလို့ဆိုတော့အဲ့ဒီအစိမ်းချီးတော့ဒဇယ်လေးပုံသွားတယ်အပြောမရဘူးလေ။ဘာဖြစ်တော့လဲတော့ဇာတ်ကတကယ်ပေါ်တဲ့လူတွေကတကယ်ပြောချင်ဟုတ်လား။မပြောရရင်သူကဆင်းရဲနဲ့ဆင်းရဲလို့ထင်တာနဲ့တူပါရဲ့ဟုတ်လား။အဲ့တော့ပြောလို့ရမှချမ်းသာတယ်လို့ထင်တာပေါ့။အဲ့ဒီတော့မဆုံးမှာထဲထဲကနေပြောကလေးကတော့ပြုတ်ပြတယ်စိတ်ချီးတော့ဒဇယ်လေးတော့ပုံသွားပြီ။ဘယ်ဘင်းကြီးကမပြောလို့ဆိုတော့ပရောဟိတ်ကောင်ကြီးကိုဆရာစိတ်ချေးလုံးတည်းတည်းတော့ပုံသွားပြီးဆရာမရသေးဘူးလားအဲ့ဒီကြတော့မှရှက်ပြီတော့အဲ့တော့မသိပြီတော့မပြောတော့ဘူးမစကားသိမပြောတော့ဘူးဘာတူရားထဲမှာစိတ်ချေးလုံးတည်းတည်းတော့သူမျိုးချပြရတယ်ဆိုတော့အဲ့ဒီမှာဘင်းကြီးကဆရာစိတ်ချေးလုံးတည်းတည်းဆိုတော့သိပြီတော့မနေတာဘူးအဲ့တော့အိမ်ပြန်ပြီးတော့အံစည်းလေးပါလေးတောက်လိုက်ပေါ့ဟုတ်လားအဲ့ဒီလေကဆက်တော့ဘင်းကြီးမှာတော်တော်နားချမ်းလာရရံသွားအဲ့ဒါနဲ့ဘင်းကကျေးဇူးတင်လို့ဆိုပြီးတော့ဒီငွှန့်တော့ရွာသာရွာလူပေးတယ်လို့ဆိုတယ်။အဲ့ရွာကြီးလေးရောအဲ့ဒီတလားတနေ့တနေ့ကိုခေါ်တယ်လေးတော့ဖြစ်တယ်ရွာကြီးလေးရောကထွက်တဲ့ခေါ်လေးသူရတယ်လို့ဆိုတယ်။အဲ့တော့အရှင်တို့အတက်ပညာတစ်ခုဆိုတာတကယ်တက်ပြီဆိုလို့ရှိရင်အားကိုးရတယ်ဆိုတဲ့အနေအထားလေးကိုပြောပြတာပါ။ဒါဥစဉ်ကလူငယ်ကြီးတွေရှိရပြီးတော့ပြောတာပါ။ဟုတ်လား။ဒါကြောင့်ဦးကြီးတို့ငယ်ငယ်တုန်းကလည်းတင်ရတဲ့ပညာလေးတွေရှိရတယ်မှုမှုလက်မှုအတက်စုကိုငဲမှုသောအမမိညာနဲ့ရင်းချကုန်စင်တက်ပြောမြင်ကတန်ဝေးဝမ်းကြောင်းဖြစ်တော့ရှောင်းဤအဘေတန်းနဲ့ပါတော့မသိဘူးပဲထုတ်ထဲတော်ဆွဲနေတာပဲတော်တော်သဘောကျတယ်ဦးဇင်ကဟုတ်လားမှုမှုလက်မှုအတက်စုကိုငဲမှုသောအမမိညာနဲ့ဒီပညာရည်လေးကတော့တတိမောင်မောင်လေးပါပဲလို့အထင်မသိနဲ့ဟုတ်လားဒါကဘုရားရင်းချကုန်စင်တက်ပြောမြင်ကအတက်တော်တကယ်တက်ရတယ်နော်မစွန့်မို့လို့လာတော့မရဟုတ်လားတည်တည်တည်ဖြစ်တော်လည်းပဲအစအဆုံးအကုန်ကျွန်းကျွန်းချင်းချင်းလုပ်တရပဲ။နော်နေနေမလုပ်တဲ့တည်းမစုမဖို့ပဲဆိုရင်တော့တိတ်ပြီးတော့ထိရောက်မှာမဟုတ်ဟုတ်လား။အဲဒါမှုမှုလည်းမှုအတက်စုကိုငဲမှုသောအမမိညာနဲ့ရင်းရှားကုန်စင်တက်မြော်မြင်ကတက်ဝေးဝမ်းကြောင်ဖြစ်တော်ရှာပြီ။ဒါကြောင့်လူငယ်တို့ကဘုရားတကယ်ကျွမ်းမြင်လို့ဆိုရင်ဒါအောင်မြင်မှုရနိုင်တယ်။တည်တည်တည်အလုပ်ကလေးပဲမလုပ်အချင်းမသိနဲ့။ဘာတကယ်ဒုတိယသွားပြီ။အလုံးတည်းရတော့သွားပြီဆိုရင်အထေးကြီးလည်းမဖြစ်နိုင်ဘူးလို့ပြောလို့ရမှာမင်းရအောင်ထားရပြီးတော့တော်တော်အခုမဆော့မှဖြစ်သွားပြီတော့တတိပြည့်သွားတာပဲဟုတ်တယ်ပေါ့လားအေးဒါကအတက်ပညာကိုဘာမှမသုံးချလိုက်လို့ပေါ့ဗျာဟောကောင်းကောင်းအသုံးမချလို့ဒီအတက်ပညာကပဲကိုယ့်အတွက်ရန်သူလိုဖြစ်သွားတာလည်းရှိခန္ဓာတော်မှာဘုဒ္ဓဗျာလို့ပြည်သာအတော်တူလာတယ်ဆိုတဲ့အကြောင်းအရာမျိုးလို့ပေါ်နေထုတ်လာဘာပြောလို့ဆိုတော့ဒီလိုဆုံးမှာအဲ့လိုကြီးပွားတော့ချမ်းသာသွားတယ်ဆိုတော့ဟောလူတွေတယောက်ကအားကျပြီးတော့အဲ့ဒီလိုဆုံးတွေကနေပြီးတော့ဒီ joystick ခဲပြည့်တဲ့အတက်ပြင်တာကိုကျွမ်းကျင်အောင်သင်ပြန်နေတယ်ဟ
။အသင်တို့ဒီမှာလည်းတက်တယ်။မတက်တော့သူလည်းလည်းအဲ့လိုအမြင်ကြီးတွေပါကြီးတွေကိုသူစမ်းကြည့်နေဖြစ်တယ်။အဲ့ဒါနဲ့တတိကျတော့သူကငါရဲ့အတက်ပြင်ညာကတော်တော်ကိုထိရောက်တယ်။အဲ့တော့ဒီအတက်ပြင်ညာကိုငါနည်းနည်းတော့စမ်းကြည့်။အဲ့ဒါနဲ့အတက်ပြင်ညာကိုစမ်းမယ်ဆိုတော့ကြောက်ခဲကြီးတွေကပြီးတော့သူဖျက်ပြင်မဲ့ထွက်လာ။ဖျက်ပြင်မဲ့ထွက်လာတော့ဘာဖြစ်ရောဆိုတော့ဟိုသူနေချာဖြစ်စီကားလို့လားနဲ့ဖြစ်စီကားလို့လားဆင်ရဲတော်ကကျွာလေးကိုဆုံးမကျွာတယ်။ဆုံးလာတော့သူကဘယ်လိုစဉ်းစားလို့ဆိုတော့ဟာဒီလိုကတော့တယောက်ထဲနေတာ။ဟိုသူ့ကိုမှဆမ်းလိုက်လို့တော့ဘာမှပြဿနာရှိမှာမကြူဘူးဆိုပြီးတော့ဒါသူဒီလိုတွေးရတဲ့သူပါလေ။အဲ့ဒါဖြစ်စီကားလို့လားအရှင်မြတ်ရဲ့ဒီလက်ညာနားပေါက်ကလေးကိုသူကမြင်တော့အဲ့ဒီအပေါက်ကိုမှန်းပြီးတော့သူကကြည့်ချင်။အာဩစရာပါပဲ။ဘာညာနေတာပေါ့နော်လုတ်တော့လုတ်ရက်တယ်ဘယ်လိုနေရဘယ်လိုအနေထားမှာဘယ်လိုအချိန်မှာဘယ်လိုလုပ်ရမယ်ဆိုတာကိုတော့သူမသိဘူးအဲ့ဒါနဲ့ညာဘက်နားကိုကြည့်လိုက်တာအဲ့ဒီကြောက်စိတ်ကညာဘက်နားကနေဖောက်ပြပြီးတော့ဘယ်ဘက်နားကနေပြီးတော့ကျင်းဘက်ကိုထွက်သွားတယ်ညာဘက်နားကတော့ဘယ်ဘက်နားကဖောက်ပြသွားတယ်အဲ့ဒါနဲ့အဲ့ဒီဖြစ်စီကဘုရားရှင်ရဲ့ဝေဒနာအလွန်ကျဉ်းထန်တဲ့အတွက်ကြောင့်ဆွမ်းမကိုမကြွနိုင်ဘူးအဲ့ဒါနဲ့ကိုယ်နဲ့ကိုယ်အထိသူပြန်ကြွသွားပြီးတော့အဲ့ဒီမှာပဲသူပြိမိမှာဆန်ရတယ်ဒီမှာဆန်းသွားတယ်ဘာလဲအတက်ပညာကိုလွယ်ပုတ်ချလိုက်တာအဲ့ဒါနဲ့ယောနာတွေကဒကာဒကာတွေကတို့ရဲ့ရှင်ပြဆုံးမကြွမလာပါဘူးဆိုတော့လက်ကြံတာပေါ့ဒါကြောင့်ဟိုမှာပရိနိဗ္ဗာန်ဆန်းနေတာတွေ့တော့မဆုံးမှာပြောလို့ဆိုတော့အဲ့ဒါမဆန်းလိုက်တာလို့ပြောအဲ့လိုပြောတော့မှတို့ရဲ့အရှင်ပြကိုဒီလိုလုပ်ရမလားဆိုပြီးတော့တယောက်တည်းဝိုင်းပြီးတော့သူ့ကိုဆိုင်ချတက်ချထိုးရပို့ကြတယ်အဲ့ဒီဒကာဒကာတွေရဲ့လက်ချက်နဲ့ပဲအဲ့ဒီပြုနေဟာအဲ့ဒါဆုံးပြီးတော့အဲ့ဒါတည်တဲ့အခါကျတော့မရေကိုရောက်ရတယ်ဟုတ်မရေချာအဲ့ဒီမရေကလွတ်ပြန်တော့လေပဲဦးရှင်တို့ Facebook တောင်မှနေကြည့်ပါရဲ့အကြိတ်တာကြီးပေါ်ဖြစ်ပြီးတော့အဲ့ဒါတန်းတူ6000ကအမြင်နဲ့သူ့ရဲ့ခေါင်းကိုအမြင်နဲ့ထုတ်နေတယ်ဒါလူသားမန်ဒီညံသားမန်ရှိတဲ့လူတွေတော့ဒါကိုမမြင်နိုင်ဘူးပေါ့အဲ့ဒါကိုရှိရဲ့ရှင်မောင်းလာလို့ပုဂ္ဂိုလ်ကြီးတွေကတော့အဲ့ဒီတိတ်တာကိုမြင်ရတယ်လို့ဆိုတယ်ဟုတ်လားဒါကြောင့်ပြည်သက်ပေါင်းတဲ့ကောင်တို့အတက်ပြင်ရဆိုတာလဲတက်ထားပြီဆိုလို့ရှိရင်အသုံးချရဖို့ဆိုတာလည်းမလိုဘူးလားမလိုလေအဲ့ဒီအသုံးချရတဲ့ပြင်နာကပို့လို့တောင်အရေးပါနေတယ်လို့ဦးစင်ကဆိုခြင်းတဲ့ဟုတ်လားတချို့ကပြောတတ်တယ်ဆိုတတ်တယ်လုပ်တတ်တယ်ပါတတ်တယ်ဒါပေမဲ့လို့ဘယ်ရှိမှဘလို့နေမှပြောရမယ်ဆိုတာကျတော့မသိဘလို့ရှိနေဘလို့နေမှဘလို့ရှိမှဘလို့လုပ်ရမယ်ဆိုတာကျတော့မသိဘူးတိတော့တိရင်ဘလို့နေမှအသုံးချရမယ်ကျတော့မသိပဲဖြစ်တယ်တက်တော့တက်တယ်ဘလို့အချိန်မှာလုပ်ရမယ်ဆိုတော့မတိပဲဖြစ်ရတယ်။မကြည့်စုံဘူးလို့ပဲဆိုရမှာပေါ့ဟုတ်လား။အေးဒါကြောင့်ပြည်သက်ပေါင်းတို့တော်တော်တို့သိပ္ပအတက်ပြင်ရကိုတက်တယ်ဆိုတာလည်းပဲအသုံးချတဲ့ဖို့တော့မလိုဘူးလား။မဟုတ်ပါဘူး။လို့လေအဲ့လိုအသုံးလေးပဲကောင်းချတတ်တယ်ဆိုလို့ရှိရင်ဒီသိပ္ပအတက်ပြင်ရကိုတက်ချင်းတည်တဲ့မင်္ဂလာတရားလို့နားလည်ကြရမှာပေါ့နော်။အဲ့လိုဖြစ်လို့မင်္ဂလာတရားဓမ္မရှိပါလို့။ဓမ္မရှိပါတော့အေးလေးရအဲ့တော့ဒီတတိယမင်္ဂလာကဘာလို့ဆိုတော့ဝိနည်းယောစာသူတေခိတော်ဟုတ်လားသူတေခိတော်ကောင်းစွာသင်ကြားတော်ယောဝိနည်းယောစာအချင်းဝိရိတရားဒီမင်္ဂလာမင်္ဂလာတရားကြီးလေဒီနေ့မှာဝိရိဆိုတာကဝိရိတိဝိရိတိတိဝိနည်းယောဆုံးမတဲ့လို့ဝိရိလို့ပြောတာဟုတ်ဆိုရပါကြုံသွားဝလာကိုနေဖို့ထိုင်ဖို့စားဖို့တောက်ဖို့ပြောဖို့ဆိုတော့နော်ပြေဖို့ကြံဖို့အဆရှိတဲ့ဖြင့်ကိုယ့်ရဲ့ကာသုံးမအမှုရတဲ့ကိုအပြစ်ကင်းအောင်မကျိုးရှိအောင်နော်တို့လည်းကလည်းပြောလဲဆိုတဲ့တွေးတဲ့ကြံတဲ့အောင်သင်ချမ်းပေးတာဒါပါလို့ဆိုတော့ဝီနည်းရဝီနည်းဆိုတော့သူကဟိုဝီနည်းရပိဋကမှာလာတဲ့အသုံးလုံးနဲ့ပြောတာပေါ့ဘာသုံးတံကမှာလာတဲ့အသုံးလုံးနဲ့ပြောအောင်ကျေဒါကိုတီလလို့ပြောရမှာပဲဟုတ်လားအဲ့တော့ဝီနည်းကိုဝီနည်းကိုသင်ခြင်းတွေဝီနည်းကိုတီခြင်းတွေလဲလားဆိုတော့တို့လည်းကဝီနည်းဆိုတော့ကိုယ်နဲ့ဆိုင်မှာမဟုတ်ပါဘူးလို့ထင်ကောင်းထင်မှာပေါ့နော်အဲ့တော့ဒီလိုနေရမှာယဟန်တန်ပါတွေကဝီနည်းရှိတာမဟုတ်လူတွေမှာလည်းဝီနည်းရှိတယ်လူတွေမှာပါဝီနည်းရှိတယ်လူရဲ့ဝီနည်းဆိုတာဘာကိုပြောတာလဲဆိုတော့ဦးရှင်တို့နော်အာဂါရိကဝီနည်းဝနာမဒတအာဟုဒလကမ္မပဋ္ဌဝိရမဏလူတို့ရဲ့ဝီနည်းဆိုတာဘာကိုပြောတာလဲဆိုတော့ဆေဝါသောအာဟုဒလကမ္မပဋ္ဌတရားတွေကိုရှောင်ကျင်ခြင်းကိုဒါတို့ရဲ့ဝီနည်းလို့ပြောတာတဲ့အာဟုဇနာကမ္မပဋ္ဌာတရားဆယ်ပါးကိုမလို့ရလို့ရှောင်ကျင်နေတဲ့အရာလူတွေရဲ့ဝိနည်းပဲဟုတ်လားဒီနေ့မှာအာဟုဇနာကမ္မပဋ္ဌာတရားဆယ်ပါးဆိုတာဘာကိုပြောတာလဲဆိုတော့ဒုစရိုက်တရားဆယ်ပါးကိုပြောတာပါနော်ဒုစရိုက်တရားဆယ်ပါးကိုရှောင်ကျင်နေတဲ့အရာလူရဲ့ဝိနည်းပဲ
ဒီလိုတရားစီမံကိုမဆောင်ကျင်နိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဝိညာဉ်နဲ့မညီတဲ့လူပေါ့ဒီမှာပြတဲ့ဘောတော်တို့ဝိညာဉ်နဲ့မညီတဲ့ယဟန်တော်တွေဆိုလို့ရှိရင်လူတွေကအကြည့်ပြောရတာမရှိဘူးလားရှိတယ်အဲ့လိုပဲလူသားတွေဟာဒီလိုတရားစီမံကိုကျွတ်မယ်ဆိုရင်လည်းဒီလူသားဟာလည်းပဲဝိညာဉ်နဲ့အညီမနေတဲ့လူသားလို့ဆိုနိုင်မလားဆိုနိုင်တယ်အဲ့တော့ဒီလိုတရားစီမံဆိုတာတော့ပြတဲ့ဘောတော်တို့ဟာခေါင်းထဲမှာအရှင်နဲ့ရှိပြီးသားဖြစ်တယ်လို့ထင်ပါတယ်နော်တတကောမူကာမေတုသုံးခုကာယကဟုတ်လားနောက်တဲ့ဘုံရဲ့ကာပကိစ္စဖောက်ပြန်နေမှိုင်းမယ်ဆိုရင်ဒါကာယကမှုနဲ့သူ့ရဲ့ဝိနည်းကိုဖောက်ဖြစ်တယ်လို့ဆိုရမှာပေါ့ဟုတ်လားအေးနောက်ပြီးတော့ချင်းတို့ဝိဇိကာကဘာမှလဲ၄ပါးဝိဇိကာ၄ပါးကဘာလဲတော့ဘုရားဝါဒကိုပြောမယ်ဂုံကနာကိုပြောမယ်ချက်ချင်းတဲ့စကားကိုပြောမယ်သိချင်းတဲ့စကားကိုပြောမယ်ဆိုလို့ရှိရင်ဒါဝစီသူတိုက်ကိုကြည့်ကြည့်တဲ့အတွက်ကြောင့်သူ့ရဲ့ဝိညာဉ်ကိုဖောက်ဖြစ်တဲ့သူသားပေါ့နော်အေးနောက်ပြီးတော့မနောဒုစိတ်ဒုမာကပါလို့ညာအဘိဓါပြာပါဏာအိဆာဒိဋ္ဌိဟုတ်ရလားအေးအဘိဓါဆိုတာကသူတော်ပစ္စည်းကုပစ္စည်းဖြစ်ခြင်းနော်သူတော်ပစ္စည်းကုပစ္စည်းဖြစ်ခြင်းမတရားလုပ်ခြင်းတဲ့ဒေါဘာဟုတ်လားပြာပါဏာဆိုတာကသူများကိုဆင်းရဲစေလိုတာပစ္စည်းစေလိုတာသူများရဲ့ပုံမှာကောင်းတဲ့စိတ်တွေပြင်းမာတဲ့စိတ်တွေသစ္စာပုစိယမာရီနဲ့သူများရဲ့ပုံမှာဒေါသပြတ်ထပ်ပြီးတော့မကောင်းစိတ်မွေးနေတယ်လို့အဲ့ဒါပါခေါ်လို့ကြာပါလားဟုတ်ရလားအေးမိစ္ဆာဒိဋ္ဌိဆိုတာကတော့အယူဆတွေပါလိုက်တာလူလူတန်းလို့အကျိုးရှိပါဘူးဒီလားဆောင်ဒီလို့အကျိုးရှိပါဘူးဟုတ်လားကောင်းတာလို့လည်းကောင်းတာဖြစ်ချင်မှဖြစ်မှာပါမကောင်းတာလို့လည်းမကောင်းတာဖြစ်ချင်မှဖြစ်မှာပါအဆက်ရှိသဖြင့်ကံကံရဲ့အကျိုးကျေးဇူးတွေကိုပယ်ရှားပြီးတော့ဟုတ်လားအယူဆတွေမှားယွင်းနေတယ်ဆိုလို့ရှိရင်ဓမ္မတော်ကအာရှင်ကျွတ်တဲ့တရားကိုညွန်ကျူးနေတာတနည်းအားဖြင့်သူ့ဝိနည်းကိုဖောက်ဖျက်နေတာပေါ့ဟုတ်ရဲ့လားဒါကြောင့်ပြည်သက်ကောင်းတယ်ဘာလို့ဝိနည်းဆိုတာဘာလဲဆိုလို့ရှိရင်ကိုယ့်ကိုလိမ္မာအောင်ရည်ကြည်အောင်အကျိုးရှိအောင်ဒီတဲ့ထိုင်တဲ့ပြောတဲ့ဆိုတဲ့တွေ့တဲ့ခြံတဲ့အောင်ဒီရဲ့ဘောင်ချင်းတို့ဟိုကံသုံးမှားနဲ့အကြီးကချွတ်ပြီးတော့နားလည်တဲ့ဖို့ပြောလေပေါ့လူတွေပြည်လူမှာနေထိုင်နေကြတယ်အဲ့ဒါရှင်းတမ်းနေရတယ်ဆိုတာဒီကံသုံးမှားအမှုရာတွေကိုပြုလို့ရင်းနဲ့ရှင်းတမ်းနေရတာပါ။အဲ့လိုရှင်းလို့နေတဲ့သုံးဖို့ပြောချင်ပြောနေတယ်။သုံးဖို့အ ਨੇ ဆုံးတော့တူရင်းနေတယ်ဆိုတာတော့မရှိဘူးလား။ရှိရနော်။အဲ့တော့ကာယကံကုနဲ့လှုပ်ရှင်းလို့နေမယ်။သုံးဖို့ဝစီကံကုနဲ့ပြောချင်ပြောနေမယ်။သုံးဖို့အ ਨੇ ဆုံးတော့မနောကံကုနဲ့တွေ့ကျင်နေတာမရှိဘူးလား။အဲ့ဒီကာယကံကုဝစီကံကုမနောကံကုတွေကအပြစ်ကင်းဖို့လိုတယ်၊တန့်ရှင်းဖို့လိုတယ်၊စင်ကြယ်ဖို့လိုတယ်၊စည်းကမ်းရှိဖို့လိုတယ်ပေါ့။အဲ့ဒီကံသုံးမှားကိုအပြစ်ကင်းအောင်တန့်ရှင်းအောင်စင်ကြယ်အောင်နေခြင်းဒီနေတဲ့လူသားတွေရောပါသူ့ရဲ့ဝိနည်းကိုလိုက်လာနေတာချက်သုံးနေတာလို့ဆိုနိုင်မလားဆိုနိုင်တယ်ဒါကတော့အစ်အမြင်ဆုံးသူ့ရဲ့စီကံကိုပြောတာပါတကယ်တော့လူသားတွေနေတဲ့အခါမှာစင်ကြယ်ဖို့အတွက်စီကံနေဆိုတာမရှိဘူးလားရှိတယ်ဘယ်လောက်ပေါ်မှာဘယ်လိုစီကံရှိရလဲနော်ဆိုရပါလို့အံပြီးပြီဆိုလို့ရှိရင်ဥပဒေတွေပြဋ္ဌာန်းတာမရှိဘူးလားအေးအဲ့ဒီဥပဒေတွေကတကယ်တော့ဒီဝိနည်းရာစီကံပဲဟုတ်တယ်ဟုတ်လားအဲ့ဒီဥပဒေကိုလိုက်နာလို့ဆိုရင်ဥပဒေရဲ့အပြစ်ပေးခြင်းကိုလည်းခံရမယ်ပေါ့ဥပဒေကိုလိုက်နာမယ်ဥပဒေပေါင်းပြီးမှနေမယ်ဆိုလို့ရှိရင်တော့အလွန်မှစိတ်ချမ်းသာမှုရှိရမယ်ပေါ့ဒါကြောင့်ပြည်တော်ကောင်းတော်တော်တို့ဝိနည်းစည်းကံဥပဒေတရားတွေကိုနားလည်ထားခြင်းဒီမင်္ဂလာတရားဒီနေရာပေါင်းခြင်းတို့ဥဒိဋ္ဌိတော်ဝိညာဉ်ဆံဥဒိဋ္ဌိတော်ဝိနည်းကိုသင်ခြင်းဒီမင်္ဂလာဆိုတဲ့နေရာမှာတေယုန်တေပြီတိယုန်တိထားယုန်နဲ့တော့မင်္ဂလာကပြည့်စုံမှာမဟုတ်ဟုတ်လားအဲ့ဒီနားလည်ထားတဲ့တိထားတဲ့ဒီစီကံဒီဝိနည်းကိုလည်းပဲနိုင်နာဖို့ကျင့်သုံးဖို့မလိုဘူးလားဟုတ်ဓမ္မတန်နဲ့မင်္ဂလာကပြည့်စုံမှာပေါ့ဟုတ်ရဲ့လားအဲ့တော့ဘုရားရှင်နေရာမှာဟိုတင်ပြပေးတယ်သူများကကိုယ့်ကိုကောင်းအောင်ကျင့်ပေးတယ်ဆိုလို့ရှိရင်ကိုယ်ကလည်းပဲလက်ခံနိုင်ဖို့လိုတာပေါ့ဟုတ်ရဲ့လားဒီလက်ခံနိုင်ဖို့လိုတယ်သူများကကိုယ့်ကိုရှုံးမလာတယ်ဟုတ်ဒီဝိညာဉ်ရဲ့ပတ်သက်ပြီးတော့ဆုံးမနာလေးဆိုရင်ကိုယ်ကတော့နားလေလို့လို့လက်ခံနိုင်ဖို့လို့ဖန်လို့ခံနိုင်ဘူးဆိုလို့ရှိရင်ဒါလည်းပဲမကောင်းဘူးပေါ့ဟုတ်လားအဲ့တော့တိရတဲ့လူမြင်တဲ့လူလက်ချတဲ့လူတွေကပြောလာတဲ့ဆိုးလာတဲ့အခါမျိုးမှာကိုယ်ကလိုက်ခံနိုင်ဖို့လိုတာပေါ့နော်ဒီလိုဒီနေရာမှာဟိုတက်ချတဲ့လူကပြောလာတဲ့အခါမှာလိုက်ခံချက်တော့အကျိုးရှိပါမလဲဟောဆက်တော်လေးတို့ရှိတယ်အဲ့တော့စတော်ပြန်ကြီးကဒီနေရာမှာစတော်ပြန်ကြီးကိုပြောလာတာတိရံစောပြားကြီးကိုရည်ရွယ်ပြီးတော့ပြောနေတာเนาะအေးဦးဇင်းတို့စောကြီးရေးတယ်ဟုတ်ပြီကြီးအိတရာတစ်ဆိုတဲ့စာအုပ်ကြီးကတကယ့်ကိုနိုင်ငံရောစာအုပ်ကြီးမှာပညာရှိတွေပညာရှင်တွေတရားခါရတဲ့စာအုပ်ကြီး
တပည့်တော်တော်များတို့ဖက်ရှင်စိတ်ကလေးနဲ့ပေါ့လေပါလားဆိုပြီးတော့ဒီစကားကိုဦးဇင်းကပြောချင်တာဟုတ်လားအဲ့ဒီမှာမင်္ဂလာတရားတော်ကိုအခြေတော်ဆိုပြန်ကြီးဖွင့်ဆိုတာတော့ရှိအဲ့ဒါဦးဇင်းတို့ဝိနည်းဥစ္စာဥဒိဋ္ဌိရောဆိုတဲ့မင်္ဂလာနဲ့ပတ်သက်ပြီးတော့ဆိုကြီးကခန္ဓာရစ္စကိုထုတ်ပြန်ထားတယ်အဲ့ဒီပါဟုတ်ခန္ဓာရစ္စဝိနည်းတို့တခုသောဘောတော်ကဦးဇင်းရဲ့တရားတော်ကြီးကတတိယခုမှာဟိုခန္ဓာရတိုင်းကြီးမှာအရှင်ဘုရင်ကြီးဖြစ်တယ်အဲ့ဒါတတိယလာပြည်ကြီးမှာတင်းတင်းသားနေတဲ့လာကိုကြည့်ရင်းနဲ့ယုတိရဲ့လာမကိုဖန်နေလာချက်တယ်အဲ့ဒါကိုကြည့်ပြီးတော့မြင်ပြီးတော့ဘုရားတော်ဟာအတွေ့အမျိုးမျိုးနဲ့ဆိုင်ဆိုင်တွေးကြည့်ပြီးတော့ငါကူများကိုဆုံးမနေလို့အကျိုးရှိပါဘူးငါကူမှာထိရောက်အောင်ဆုံးမပဲဆိုပြီးတော့ဒီတိုင်းကြီးရှိတဲ့စီးစိတ်ပိုင်ဆိုင်ရတဲ့ပတ်သက်တဲ့အကုန်ဆွတ်ပြီးတော့ဒီပေါ်တက်ထွက်ပြီးတော့ရေတိတ်ဝဲသွားတယ်လို့ဆိုတယ်အဲ့ဒီမှာကန္နာရရေတိတ်ရဲ့လို့နောက်ဦးရှင်ကိုထင်ရှားတယ်ပေါ့အဲ့ဒီလိုဘုရားတော်မှာရေတိဝတ်သွားတယ်ဆိုတာကိုကျန်နာတာတော့ဖြစ်တဲ့ဝိရိယကဘယင်ကကြားတယ်ကျမ်းတဲ့ခါကျတော့ကျမ်းလာတယ်ပဲသူစီတယ်မှာကြီးညိုပြီးတော့ဩမတ်တက်ကြီးကျယ်တဲ့စီရင်ရှိတဲ့ပုဂ္ဂိုလ်ကတော့တိုးထွက်ပြီးတော့ရေတိပြုတယ်ဆိုရင်ငါလည်းပဲရေတိဝတ်ပဲဆိုတော့သူကလည်းပဲတော်တော်အောင်ဟောစရာကောင်းတယ်ဘုရားတော်ရေတိဝတ်တွေကျမ်းလာတယ်သူကဘာမှသိတာမြင်တာကြားဘူးလားဘို့ပဲဘုရားတော်လည်းသိတာမဟုတ်ဘူးတော့သူကအဲ့ဒါသူလည်းလက်ပြီးတော့ရေတိဝတ်တယ်အဲ့ဒါအချင်းချင်းမှမမယ်ဟိမွန်လာတော်ထဲမှာအဲ့ဒီရေတိနဲ့ပါတော့ပြီးတော့တွေ့နေရတိုက်တိုက်ဆိုင်တဲ့တွေ့တဲ့အခါကျတော့ဆန္ဒနာတော်ကဒါဘုရားတော်ဗန္ဒရာရေတိကိုမသိပါဘူး။နောက်တော့လက်ချက်တော်လက်ချက်နဲ့ညတဲ့ညမှာရှင်အောင်မပြည့်တယ်ကိုပြောကြရင်းနဲ့သူကြည်ညိုရတဲ့သူလေးစားရတဲ့ခန္ဓာရရေတိကိုမှသိတယ်။အဲ့ဒီလိုသိတော့မှဆရာတဲ့ပုံစံမျိုးနဲ့နေရတယ်ပေါ့ပြောတယ်ပါ။အဲ့လိုနေလာရင်းနဲ့တနေ့တော့ဟောရွာတရာတော့လေဆုံးမပြန်လာပြီးတော့စုံပုံပေးကြတယ်။အဲ့လိုစုံပုံပေးတော့အလိုလိုစုံပုံပေးတယ်တော့ရှင်ရတာတော့ဖြစ်တယ်ဝိညာဉ်ရဲ့တေကသင်္ကန်းကျောင်းခေါင်းပေါ်မှာထုတ်လာတဲ့မတိရုပ်လေးနဲ့ထုတ်လာတဲ့စာလုပ်ကလေးကိုနှမ်းယူပြီးတော့အတူတူဆွမ်းစားတာဒီချက်အဲ့တော့ဘုရားတော်ကမေးတယ်ဟာဒီနေ့တို့ဆွမ်းမှန်သွားတာစားမရခဲ့ပါဘူးပေါ့ဒီစားလေကရတယ်အဲ့တော့ဘုရားရဲ့ရှင်ရတာတော့မှာပြောလို့ဆိုတော့အရင်မနေ့တုန်းကရခဲ့တာဒီစားကအဲ့တော့နောက်နေ့လို့ရှိရင်သုံးရအောင်ဆိုပြီးတော့ဖက်ကလေးနဲ့ထုတ်ပြီးတော့ကျောင်းခေါင်းကိုထုတ်တာအဲ့လိုပြောတဲ့အခါကျတော့ဘုရားတော်ကအရှင်နဲ့တိုင်းကြီးကြီးအခုလုံးကိုတောင်စွန့်ပြီးတော့ယတိဝိလံပြေးကမှဒီစားကလေးကိုတန်ရောစင်ပြပြီးတော့နေဖို့ညတာတိတ်ထားတာအရှင်တို့ယတိရောအတွက်မတင့်တော်ဘူးခေတ္တရေပြောပုံမှာဟုတ်လားနောက်တိုင်းကြီးအခုလုံးကိုတောင်စွန့်ပြီးတော့ယတိဝိလံကပြေးကမှဒီစားလူကလေးကိုတိတ်ထားတာမတင့်တော်ဘူးလေအဲ့လိုပြောတဲ့အခါကျတော့ပြေးတယ်စကားဖြောင်းရင်ကြားရခက်တယ်မှန်တာပြောရင်နာလိုခံခဲ့ရှိတယ်ဟုတ်လားအဲ့ဒီလိုရှင်းတာတော့မှနည်းနည်းတော့ရှိတူသွားတော့လက်သူ့ကိုတိတ်တိတ်ကြီးပြောတာဆိုတော့အဲ့လိုဘာပြောလို့ဆိုတော့အရှင်နဲ့အရှင်ကလည်းပဲသူများကိုဆုံးမရတာညီးမွေကိုကိုကိုဆုံးမမယ်ဆိုပြီးတော်တယ်ဝင်လာပြီးပါမှအခုသူများကိုဆုံးမနေတာတော့ကောင်းတယ်လားလေဘုရားတရားပြောတာနော်အေးအဲ့လိုပြောတဲ့အခါကျတော့ဘုရားတော့မှနည်းနည်းတော့မမြစ်စာကိုမြေလုံးတော့လည်းပြူသွားပါတော့ဟာအကိုပြန်ပြောတယ်ပေါ့အဲ့ဒါနဲ့ဘာပြန်ပြောလို့ဆိုတော့တဲ့တော့ဘာမှအကျိုးရှိတာရှိချင်ဗနီလန်းချတဲ့ဒီစကားသဘောဝချတဲ့ဒီစကားကိုပြောတာတဲ့ဒါကြောင့်သဘောဝချတဲ့စကားကိုပြောတဲ့ငါမှအပြစ်မရှိပါဘူးတဲ့အဲ့လိုဘုရားတော်ကပြန်ပြောတဲ့အခါကျတော့ရှင်နာနာတော်ကယုတိရဲ့ဥက္ခံဘာပြန်ပြောလို့ဆိုတော့အရှင်သဘောဝချတဲ့စကားတရားစကားပဲဖြစ်တော်လည်းပဲသူများနာမချမ်းသာတယ်သူများကိုထိခိုက်စေတယ်သူများစိတ်ဆင်းရဲတယ်လေစကားပြောတာအဲ့ဒါအပြစ်ရှိရပေါ်လာတယ်ဘာလို့အခံမြင့်နေတာလို့ဟုတ်လားအဲ့လိုပြောတဲ့အခါကျတော့ဘုရားတော်ကဟာခက်ပြီနောက်သူ့စိတ်ထဲမှာအဲ့ဒီမှာဘုရားတော်ကဘာပြောလို့လဲဆိုတော့အရှင်နဲ့ဟာပြောတယ်အခုငါကတရားစကားကိုပြောတာတင့်အတွက်အကျိုးရှိမဲ့စကားကိုပြောတာသူတင်ကမခံနိုင်လို့ဒေါသတွေဖြစ်လို့တော့ဖွဲပြာလို့လွင့်ညင်လွင့်တော်ပါစေတဲ့ဟောပြောပါမှာဟုတ်လားတရားတဲ့စကားကိုတော့ပြောရမှာပဲတဲ့။သဘောဝချတဲ့စကားအကျိုးအကျောင်းရှိတဲ့စကားကိုတော့ပြောရမှာပဲ။လောကကြီးမှာဟိုဒီတရားတဲ့စကားနိမ့်နဲ့ချတဲ့စကားသဘောဝချတဲ့စကားတွေကိုမချားရမနာရလို့ဒါလေမိုက်မဲရတဲ့ပုံပုံတွေကဟိုဘာနဲ့အားရတူလဲဆိုတော့တော်တယ်မှာမျက်စိနဲ့ဖက်အစုံပြည့်နေတဲ့ကျွဲခန်းကြီးလို့မမြင်မဆန်းတဲ့ရှောက်ပြီးတော့တွားပြီးတော့အကျိုးမရတာလေ။နော်။တရားတဲ့စကားကိုမချားရလို့နားမထောင်ရလို့လူတွေဟာတော်လေကကျွဲကန်းကြီးကိုသွားပြီးတော့ရောက်ပြီးရောက်တူပြီးတော့ရောက်တူပြီးတော့
ဘာလမ်းမှန်ကိုမှမရှက်နိုင်မင်းနဲ့အကျိုးမရတာလေ။ဒါကြောင့်တရားတဲ့စကားကိုတော့သင်ခံနိုင်ပြီးဖြစ်စေမခံနိုင်ပြီးဖြစ်စေသင်ကျိတ်ပြီးဖြစ်စေမကျိတ်ပြီးဖြစ်စေအားဘာတော့ပြောရမှာလေ။ဟောအဲ့ဒီကြတော့မှပါဇက်ပိတ်သွားတယ်။ဟောအဲ့ဒီကြတော့မှဟောငါသွားသွားတယ်လို့ရှင်းနေတာအလောက်မသိပါဘူး။ဟုတ်လား။ပြီးတော့မှဘုရားတော်ဆုံးမတယ်လို့သူလည်းခံတယ်။အစကတော့စိတ်ကလေးနဲ့တူတော့တာပေါ့လေသူ့ကိုတဲ့ကြီးပြောလိုက်တာဆိုတော့ဟုတ်လား။အဲ့ဒါနဲ့သူဘုရားတော်ဆုံးမလို့လိုက်လာပြီးတော့နောက်တော့ဇံပင်ရဲ့တမာပတ်နဲ့ပြည့်စုံတဲ့တိတူတော်ရှင်တမာဖြစ်ပါတယ်။အဲ့တော့ဘေးတော်ဆုံးတော်လို့အရင်ပြောနေတာကတိတဲ့လူတက်ချွတ်တဲ့လူနောက်တော့မှဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲလူဆွေနဲ့လူလိုပြည်ပြင်းပြင်းညာဆွေနဲ့ညာလိုပြည်ပြင်းပြင်းနေရမယ်ထိုင်ရမယ်လို့ပြောလာတဲ့အခါဆုံးမလာတဲ့အခါမှာဘာလို့နိုင်လို့လို့လိုက်နာတက်ဖို့လိုတယ်ဆိုတာလည်းပြောနေတာဟုတ်ရဲ့လား။ဒါကြောင့်အဲ့လိုစီးနဲ့ကန်းနဲ့နေတဲ့ထိုင်တဲ့ဖို့အရေးကြီးတယ်ပေါ့ဟုတ်လားတကယ်ပေါ့ရှင်တို့စီကံရဲ့အကြောင်းကိုပြောရမယ်ဆိုရင်ကိုယ်နိုင်ပေါ်ရမရှိပါဘူးဟုတ်ရဲ့လားဒီလောကကြီးမှာဒီစီကံတွေမရှိကြဘူးเนาะအရာရာမှာအစင်မကြီးဖြစ်ကြရတာပေါ့ဘယ်သူတယောက်စီကံမရှိဘူးဆိုရင်ပတ်သက်နေရတဲ့ပတ်ဝန်းကျင်လူသားတွေလည်းအနည်းနဲ့အများအထိုက်အယောက်တော့အစင်မကြီးဖြစ်ကြရတာပဲပေါ့လားဟုတ်တယ်เนาะဒါကြောင့်တယောက်ကတယောက်တယောက်ကတယောက်စီကံတွေဖောင်းရင်းဖောင်းရင်းနဲ့ဘယ်သူလောကအတိုင်းဝိုင်းကြီးတစ်ခုလုံးဘဒ္ဒရောကိုအစင်မကြီးဒုက္ခရောက်ကြရတဲ့အနေထားမှာတော့မရှိဘူးလားရှိတယ်ပေါ့ဒါကြောင့်စီကန်းရှိခြင်းလဝီကြီးကိုတင်ပြီးတော့ဒီဝီကြီးနဲ့အညီနေခြင်းဟုတ်လားဒီလိုနေခြင်းတည်တာပါတယ်အမင်္ဂလာတရားဟုတ်ရဲ့လားအဲ့တော့ဘယ်ပါရှိသွားပြီတော့ဓမ္မရှိပါပြီနောက်ကျတော့ဒီနည်းနဲ့ပြောမယ်ဒီကုမြောင်မင်္ဂလာအဲ့ဒါကဘာလို့ဆိုတော့ဒုဗ္ဗာတိတာစာယာဝါစာဘဒ္ဓမာတိတံကောင်းစွာပြောဆိုရသောယာဝါစာအကျင့်စကားနော်စကားကောင်းကောင်းပြောမယ်ဆိုရင်အဲ့ဒါပါလို့မင်္ဂလာရှိတယ်စကားပြောလိုက်တဲ့စကားကောင်းဖို့လိုတယ်အဲ့တော့ဒီနေရာမှာစကားတခုကောင်းနေမကောင်းဘူးဆိုတာကိုဘယ်လိုပြန်အနေနဲ့တိုင်တာမှာလဲဘယ်လိုစံနှုန်းအနေနဲ့သတ်မှတ်မှာလဲဆိုတာလိုမှာလားလိုလားနော်စကားတခုကောင်းနေမကောင်းဘူးဆိုတာဘယ်လိုသတ်မှတ်ချက်ပါလို့အဲ့တော့ဦးကြီးတို့အလွယ်ကူဆုံးအရှင်းလင်းဆုံးပြောရရင်တော့ကိုပြောလိုက်တဲ့စကားတခုဟာကောင်းရတဲ့စကားဖြစ်ပြီးတော့မင်္ဂလာရှိသွားခြင်းလေဆိုရင်တော့ဝစီသူစိတ်ကြီးရလေးပါကိုရှောင်ပြီးတော့ပြောနိုင်ရင်အဲ့ဒါမင်္ဂလာရှိတဲ့စကားဖြစ်ပါတယ်ဝစီသူစိတ်ကြီးရတဲ့မှာလေးပါသောတော်ကဝိနည်းဥစ္စာသူတိတ်ခိတော်တယ်မှာနည်းနည်းပြောလိုက်တယ်နော်အေးအဲ့တော့စကားတခုပြောတယ်ဆိုလို့ရှိရင်ပြည်တော်သူတော်ဘာလို့ဒီသူစိတ်ကြီးရလေးမပါဖို့လုပ်တယ်နော်နံပါတ်1ကုသဝါဒဟုတ်လေညာတဲ့စကားမှန်တဲ့စကားမဖြစ်เสียရကိုယ့်ရဲ့နှုတ်ကထွက်တဲ့စကားမှန်သောစကားပဲဖြစ်ရတယ်။တနည်းအားဖြင့်သစ္စာစကားပဲဖြစ်ရတယ်။ဟုတ်လား။မှန်တဲ့စကားဖြစ်ရတယ်နော်။အေးမှားရင်းတဲ့စကားလေညာတဲ့စကားမဖြစ်เสียရ။ဟုတ်။အဲဒါကြောင့်ကုသဝါဒကိုရှောက်တာ။နောက်ဦးကြီးကကိုပြောလိုက်တဲ့စကားကိုယ့်ရဲ့နှုတ်ကထွက်လာတဲ့စကားဟောသူများကိုချစ်ခင်မှုတွေကိုပြက်ပြန်းသွားစေတဲ့စီလုံးမှုတွေကိုပြုတ်ကဲသွားစေတဲ့ဘယ်တော့မှသူတို့ဘာကိုအကျိုးရှုပ်သွားစီလဲဂုံစကားမျိုးမဖြစ်เสียရပြည်သူနာဝါစာမဖြစ်เสียရဟုတ်ရဲ့လားအလွန်ကောင်းတဲ့စကားမျိုးပဲဖြစ်ရသူများရဲ့ချစ်ခင်ရင်းမြလူရင်းတွေကိုတွတ်တက်သွားစီလဲစီလုံးမှုကိုချစ်တဲ့ခိုင်မာသွားစီလဲစကားမျိုးပဲဖြစ်ရတယ်ပေါ့ဟုတ်ရဲ့လားအေးကိုရဲ့စကားတော်ကြောင့်သူများရဲ့ချစ်ခင်မှုတွေပျက်စီးပြီးတော့သူတို့ကဒေါသတွေနဲ့အမှုတွေများပြီးတော့အလုံးမအကျိုးပဲသွားစီတဲ့စကားမျိုးမပြောစီရမထွက်စီရကိုယ့်ရဲ့တက်ပါကိုယ်စကားကြောင့်သူများအလိုဖြစ်သွားတယ်ဆိုရင်ကို့မှာအများကြီးအကြည့်ကြီးတကယ်တမ်းကတော့ဟုတ်ရဲ့လားဒါကြောင့်ကိုယ့်ရဲ့စကားဒီနေ့အချက်ပြည်သူနာဝါစာမဖြစ်စီရနောက်သုံးချက်ကိုပြောလိုက်တဲ့စကားကိုယ့်ရဲ့တော့ကထွက်သွားတဲ့စကားတွေဖရုဒဝါစာဖြစ်စီရမကြမ်းရဘူးမမောက်မာရဘူးမခက်ချမ်းရဘူးတင်စီပြီးတော့မပြောရဘူးအထက်စီးလေးတဲ့မာမာဆလာကြီးမပြောရဘူးနော်အလုံးမှညဉ့်ရက်တိမ်မွေးသူများနားထဲမှာဟိုအင်မီတန်ချိုတဲ့ပြရဝါစာမျိုးလားဖြစ်တဲ့ကြားရရရဲ့စိတ်ချမ်းသာသွားပြီးတော့နှလုံးစိတ်ကကြည်နူးပြီးတော့ရစ်တာတရားတွေပေါ်လာရင်ဖြစ်သွားစေတဲ့စကားမျိုးပြောနိုင်ရမျိုးပေါ့ကိုပြောလိုက်လို့တစ်ဖက်သားမှာအများကြီးစိတ်တွေတို့ပြီးတော့မကြည်မတတ်နဲ့အဲ့လိုမျိုးသူတော်ကိုအမှုသူဖြစ်သွားတဲ့ပဲစကားတမျိုးမထွက်စေရဘူးပေါ့သူကဝါစာအဖြစ်စေရနောက်ကျင်းလို့လည်းမလေးကပါတော့တံဘာပလာပါဘာတံဘာပလာပါဆိုတာကသိပြင်းတဲ့ကောင်ဒုက္ခီတို့လည်းအကျိုးမရှိဒုက္ခရတရားတို့လည်းအကျိုးမရှိဘာမှအကျိုးမရှိပဲနဲ့အပြင်းပြေုံပြတ်တက်တဲ့တချို့ဆိုရင်အပြင်းကိုမပြေပါဘူး
ဟုတ်လား။ဘာဖြစ်လို့လဲဆိုတော့လောကလူသားတော်များများပြောနေတဲ့စကားတွေကသူများမကောင်းကြောင်းပြောတယ်။ပြီးရင်ကတော့ကိုယ်ကောင်းကြောင်းပြောတယ်။ဒါတွေပဲများတာပဲ။ဟုတ်လား။သူများမကောင်းကြောင်းနဲ့ကိုယ်ကောင်းကြောင်းပြောမများဘူးလား။များတယ်တော့။အဲ့လိုဆိုလို့ရှိရင်တကယ်တမ်းတစ်ဖက်လူတွေဘာမှအကျိုးရှိသွားတာမဟုတ်နော်ဒါကြောင့်ပြည်သူပေါင်းတဲ့ဘောင်းတို့ဘာမှအကျိုးမရှိတဲ့အရင်ကအထွတ်မြတ်စကားတွေပြောခြင်းဟာလည်းပဲတစ်ဖက်လူအချင်းကုန်စေတဲ့အတန်ဘူးရှိတဲ့အကျိုးတွေကိုဖြစ်စေတဲ့ဘာမှအကျိုးမရှိတဲ့ကိုကိုယ်တို့လည်းအကျိုးရှိတာမဟုတ်ဘူးနားထောင်ရတဲ့ပုဂ္ဂိုလ်တွေလည်းအကျိုးရှိတယ်ဟာမရှိဘူးဒါကြောင့်အဲ့ဒီလိုစကားမျိုးကိုရှောင်ပြီးတော့အကျိုးရှိနိုင်တဲ့စကားမျိုးကိုလည်းရွေးချယ်ပြီးတော့ပြောဆိုဖို့မလိုဘူးလားတော့လေဒါကြောင့်ပြည်သူပေါင်းတဲ့ဘောင်းတို့စကားပြောပြီးဆိုလို့ရှိရင်ပထမရှောင်နဲ့အဲ့ဒီအချက်လေးချက်ကိုသိထားပြီးတော့ရှောင်ပြီးတော့ပြောရတယ်။နောက်ဦးဇင်းတို့ဘယ်လိုကျူးစားပြီးတော့ပြောတဲ့နေ့တော့ဆိုလို့ရှိရဲ။ဟိုဦးဇင်းတို့တေဂုတ်တော်ပါဠိတော်ပစ္စကတိပတ်မှာဟောထားတာလေးကိုယူပြီးတော့ပြောရမယ်ဆိုရင်တော့မှန်ကန်ပြီးတော့အကျိုးရှိတဲ့စကားကိုအချိန်ကာလကိုကြည့်ပြီးတော့မေတ္တာတရားနဲ့နုညံ့သိမ့်မွေးစွာပြောဆိုရရတယ်။သိလား။စကားကိုပြောပြီးဆိုရင်မှန်ရမယ်။ဟုတ်လားအဲ့ဒီအမှန်ကန်တဲ့စကားကလည်းအမှန်ရုံနဲ့ပြီးသလားဆိုတော့မပြီးဘူးအကျိုးရှိဖို့လိုတယ်အမှန်နဲ့အကျိုးရှိတာမဟုတ်ဘူးဒါကြောင့်ဦးဇင်းစာလေးကဖတ်ဖို့လေတော်တော်ချဲ့တယ်အဲ့ဒီစာရောင်းလေးကိုဦးဇင်းကဘယ်သူရေးထားလဲတော့မသိဘူးတော်တော်ကျေးဇူးတင်ပြန်ကောင်းတယ်မှန်တိုင်းပြောဖို့မလိုပါဘူးလေဒါပေမဲ့ပြောတိုင်းမှန်ဖို့တော့လိုတယ်နော်ဘယ်သူငယ်ကြီးလဲတော့မသိဘူးဟုတ်လားအလုံးကျေးဇူးတင်တယ်ဦးဇင်းကအဲ့ဒီစာရောင်းလေးကိုဖတ်ရတာဟုတ်လားမှန်တိုင်းပြောဖို့မလိုပါဘူး။ဟုတ်တာပေါ့မှန်တိုင်းပြောလို့မရဘူး။ဟုတ်လား။ဒါပေမဲ့ပြောတိုင်းတော့မှန်လို့လိုတယ်။နောက်တစ်ယောက်ပြည့်တဲ့ပေါင်းစံပေါင်းလို့မှန်တိုင်းပြောလို့မရဘူး။ပြောတိုင်းတော့မှန်လို့လိုတယ်။အေးမှန်တဲ့စကားဆိုပြီးသူတို့အကျိုးရှိမှပြောရတယ်။အဲ့မှန်တယ်မှန်တယ်အကျိုးရှိရှိတယ်။ဒါပေမဲ့ဒီအချိန်မှပြောတဲ့ကလားမပြောတဲ့ကလားဒါအချိန်ဟာဦးမယ်။ဟုတ်လား။တချို့မှန်လို့ပြီးတော့အကျိုးရှိတဲ့စကားတွေဖြစ်တော်လည်းပဲအချိန်ကလည်းမရောက်သေးတဲ့အချိန်မှာကိုကပြောလိုက်ရဆိုရင်တပည့်တို့ကလက်မခံနိုင်တော့အကျိုးမဲ့သွားတာတွေရောမရှိဘူးလားရှိတယ်။ကိုပြောတဲ့စကားကအမှန်နဲ့အမှန်နဲ့တကယ်အကျိုးရှိနေတဲ့စကားလည်းဖြစ်တယ်။သို့တော်သူကစိတ်ကူနေတယ်လား။သူကဒီအချိန်မှာစိတ်ဝင်စားတာဟုတ်ရဲ့လား။ဟုတ်လား။အဲ့လိုမျိုးအမျိုးမျိုးပုံပုံကိုချိန်ဖို့ကာလတော်ချိန်ဖို့ဘယ်လိုလုပ်တာမလိုဘူး။ဒါကြောင့်အမှန်တဲ့စကားကိုအကျိုးရှိတဲ့စကားကိုဘယ်အချိန်မှာတော့ကြည့်ပြီးတော့ပြောတဲ့ပုံနဲ့တို့သေး။အဲ့လိုပြောတဲ့အနေထားမှာလည်းပဲဒီတားစိတ်ကိုအချိန်ခံပြီးတော့ပြောဖို့လည်းတို့အကျိုးရှိနေတဲ့စိတ်ဒါအလွန်ကြီးကြီးတယ်နော်ဒီလိုမှပြဟုတ်လားစိတ်ကလေးကလည်းအလွန်ကြီးကြီးတယ်ဒီကအကျိုးရှိလို့လည်းစိတ်နဲ့ပြောမှဒီစကားကတစ်ဖက်တူကိုအများကြီးတံပိုးထားသွားစေတာနားနေတယ်နော်တယောက်နဲ့တယောက်ဘာကိုဆရာကြီးနေတာနဲ့အပေါ်ကနေပြီးတော့တမားကိုပြနေလို့ပြောနေတယ်ဆိုရင်သိတယ်တစ်ဖက်တူကဟာတကယ်ကိုကောင်းစီနေလို့ပြောတာဆိုရင်လည်းတစ်ဖက်တူကသိတယ်ဟုတ်လားဒါကြောင့်မြင့်တာစိတ်ကလေးဒီစေတနာလေးပါလို့အရင်ကြည့်လို့လားအရင်ကြည့်ရဲစကားကမောင်းမောင်းထွက်ဖို့ဆိုတာလည်းကိစ္စမဟုတ်ဟုတ်လားအေးမှန်တယ်မှန်တယ်အကျိုးလေးရှိတယ်ဟာအချိန်ကာလကလည်းမှန်တယ်ဟုတ်လားပြီးတော့ကိုကမြင့်တာလေးနဲ့လည်းပြောတယ်ဒါသို့တော့ကိုကဒါကြီးကိုဆောင်းဆောင်းအောင်အောင်နဲ့ကျန်ရန်ကျန်ရန်ကြီးပြောလိုက်ပြီဆိုရင်လည်းပဲဟာအရှာမရောက်ဖြစ်ဖြစ်တော့မှဆိုရသေးတယ်အဲ့တော့ပြောတဲ့စကားကနုံညံ့ဖို့ချူတာလို့ရတယ်လို့သေးတယ်ဟုတ်လားထာဝရဘုရားပေါ်ဆိုတော့ဟိုဇာဘာပြောတဲ့ပို့ဆိုတာဦးဇင်းတို့အခုအသက်ကြီးလာနေပြီဟိုမလွယ်ပါလားဆိုတာသိရတယ်အလွန်တော့ခက်ခဲနေနေတဲ့ပြင်ညာရဲ့လို့ဦးဇင်းချင်းဒါကြောင့်ဦးဇင်းတို့ဇာဘာကိုအကောင်းဆုံးပြောနိုင်တာကတော့မြတ်စွာဘုရားတော်ပဲရှိမယ်လို့ထင်ပါတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားဒီသူကတ္တဆိုတဲ့ခုံကြီးနဲ့နော်အင်မတန်ကြော်စောချင်ရှားတာသူကတ္တဆိုတာဘာလဲဇာဘာဘောကိုပြောတဲ့နေရာမှာမြတ်စွာဘုရားကိုပြည့်တဲ့လူတရားမှမရှိဘူးဟုတ်ရဲ့ကျိုးလိုက်တဲ့စကားတိုင်းကြီးအကျိုးကိုပြရတာရှိပဲအကျိုးမပြဘူးဆိုတာမရှိဘူးဟောတာကြောင့်ပြရတာတော့ကျွန်တော်ကိုပြောလိုက်တဲ့စကားကကောင်းတဲ့စကားကုန်ဖြစ်ဖို့မလိုဘူးလားမလိုဘူးကောင်းတဲ့စကားဖြစ်ဖို့ဆိုလို့ရှိရင်ပုဒ္ဒဝါဒရှောင်ရမယ်ပိဒုဝါဒရှောင်ရမယ်ပုဒ္ဒဝါဒရှောင်ရမယ်သဗ္ဗဗလာဒရှောင်ရမယ်မှန်ကန်ပြီးတော့အကျိုးရှိတဲ့စကားမျိုးကိုအချိန်ကာလကိုကြည့်ပြီးတော့မေတ္တာတရားနဲ့နုညံ့သိဖို့ဆိုတာပြောဆိုတဲ့ပုဒ်နဲ့လိုပါလေဟုတ်ရဲ့လားဟာအဲ့လိုမပြောတဲ့ဘူးဆိုရင်တော့ကိုဟာမင်္ဂလာတရားနဲ့ဒီဝစီကနဲ့ပတ်သက်ပြီးတော့မင်္ဂလာတရားနဲ့ပြည့်စုံမှာမဟုတ်ဟုတ်လားဒါကြောင့်ပြောလိုက်တဲ့စကားတစ်ခုနဲ့ပတ်သက်ပြီးတော့မင်္ဂလာရှိဖို့အရေးကြီးဘူးလားအရေးကြီးတယ်ဒီလိုကြီးလိုဒီနေရာမှာစကားပြောတိုင်းပြောတိုင်းဘောမရဲ့စကားဟာ
မင်္ဂလာတရားတွေကိုတည်ဆောင်းတာလည်းစကားမျိုးဖြစ်ဖို့လိုတယ်ဆိုတဲ့အတွေ့အကြုံပေါက်ဖို့လိုတာပေါ့ဟုတ်လားအဲ့တော့ဘင်းတို့ဒီနေရာမှာဆိုရည်ကတော့ဒီစကားနဲ့ပတ်သက်ပြီးတော့သူအများကြီးပြောထားတယ်အဲ့ဒီလေပါအဲ့ပါဦးကြီးတို့လူငယ်တွေပတ်သားစီတာဟိုဇက်တော်လေးတွေကိုသူပြောထားတာရှိတယ်အဲ့ဒါကဘာလို့ဆိုတော့ဦးကြီးတို့ဘုရားတော်ရဲ့မေတော်ကုသတာဆိုတာရှိတယ်ကုသတာဇက်တဲ့ဇက်တော်ကအဲ့ဒီမေတော်ကြီးကသူကတော့ထွက်အလွန်ကျန်းတယ်ပြောရရင်ခံလာဘူးမကြားတဲ့လူတိုင်းကပြန်မပြောရလို့လားနေရတယ်ဒါကတော့ကြားလိုက်ရင်သူ့ကိုစိတ်ထဲကတော့တိတိကုန်ကုန်သွားပြီပေါ့ဟုတ်လားဒါကြောင့်သားဖြစ်တဲ့ဒီဘုရားတော်ကဒီမေတော်ကြီးကိုဒီမိခင်ကြီးကိုဒီလိုမပြောဖို့မဆိုဖို့ပြောချင်တယ်ဒါပေမဲ့ဘယ်အနေနဲ့သားဖြစ်နေလဲဆိုတော့ပြောကုန်တာသိမ့်တာဘူးပေါ့အဲ့လိုလည်းသူအခြေအနေတစ်ခုကိုသူစောင့်နေတယ်ဘယ်အချိန်မှပြောဝင်တာမလဲပေါ့အဲ့လိုစောင့်နေရင်တနည်းတော့အမှုကြီးမရဘူးဘုံလေးအကုန်လုံးချန်ရံပြီးတော့မေတော်ကြီးအပါအကုန်လုံးအတိုင်းနဲ့အဝိုင်းနဲ့စုစုယုံယုံပြေလို့ဥယျာဉ်ကိုထွက်ကြတယ်လို့ဆိုတယ်။အဥယျာဉ်မှာအပန်းချီရတယ်ဆို။အဲ့ဒီလိုဥယျာဉ်တွေကိုရောက်သွားတော့ဥယျာဉ်တို့ဟိုတစ်တီလူတက်တာပေါ်တယ်လို့ဆိုတယ်။တစ်တီလူရဲ့အတန်မှာပြေတယ်လို့သိတဲ့အလုံးမှနားရဲမှာမခံတာဘူး။မကြားကြားချင်းစရာတိတ်ပြီးတော့မကောင်းဘူး။နောက်တယောက်တည်းနဲ့ကြားရတဲ့နတ်တော်နတ်တို့ရဲ့အတန်ကဟုတ်လား။အဲ့ဒါတွေတည်တူတဲ့ကြားတဲ့ခါကျတော့အေးရကပါလာတဲ့အေးရကနားပိတ်တယ်။ဟဲ့ငါဆုံးမယုံတိတ်ပါတော့လားရက်ပါတော့လားပေါ့။ကြံတော့တာပြောကြ။ခဏနေတော့ရှင်တို့ဟိုအုံးရဲ့ဘုံကလည်းတက်နေဆိုင်နဲ့တွန်တယ်လို့ဆို။ဘောဓာရီကတော့ကာလာရန်ဆိုတော့ကြားရတာနားချမ်းလာတယ်။အဲ့လိုလူတွေကအေးအင်္ဂလမင်္ဂလာရှိတဲ့ခင်ဆက်ပြီးတော့တော်မအောင်မြေပါအောင်ဆိုပြီးတော့ချီးကျူးရတယ်။အဲ့လိုနဲ့ကောင်ရဲ့ပေါ်လာပဲပေါ့မှာလူကြီးရဲ့တုတ်ပြန်မှုကိုဘုရားတော်ကမြင်ရတော့အာဒီအချိန်မှာမဲ့ရဲ့မေတ္တူကြီးကိုပြောရရင်တော့တော်တော်ကောင်းတယ်ပေါ့ဟုတ်လားအဲ့ဒါနဲ့ဘုရားတော်ကမေတ္တူကြီးကိုမတော်ကြီးမြင်တယ်ပေါ့လားနော်ကျန်းတဲ့အတန်ဆိုရင်ဘယ်သူမှမချားလို့နားမထောင်လို့ချူတာတဲ့အတန်ဆိုရင်လူတိုင်းကျားလို့လည်းနားထောင်လို့လေဒါကြောင့်မုန်းစီတို့ခရမ်းတဲ့တည်းတည်းဟုတ်လားချစ်စီတို့ခရမ်းတဲ့တည်းရှိဒါကြောင့်ကိုပြောတဲ့စကားကချူတာကိုသူများနားချမ်းတာကိုဘယ်တော့မှရှိချည်ရဲ့လို့အဲ့ဒီနဲ့တော်ကြီးအတတ်ကိုဥပမာပြပြီးတော့ဘုရားကမှဆုံးမလေးဆိုတာလေးကိုဆိုကြီးကအဲ့ဒီသူ့ရဲ့ကျမ်းစာထဲမှာရေးထားတယ်။ဒါပြီးတော့ဒီနေရာမှာစကားနဲ့ပတ်သက်ပြီးတော့ပြောစရာဇတ်တော်ကြီးအဖြစ်ပြက်ကြီးအများကြီးရှိပါတယ်။ဒါပေမဲ့ဦးဇင်းတို့အချိန်ကလည်းစိတ်တွေပြောဖို့အချိန်တွေမပေးဘူးပေါ့။ဒါတော့ဦးဇင်းကဟိုနည်းနည်းပဲမပြောချင်လို့ဆိုတော့ဦးဇင်းတို့ဟောထားတဲ့စကားလို့ဤအစွမ်းဆိုတဲ့တရားကိုရှိတယ်ဟုတ်လားအဲ့ဒီပါဦးဇင်းတို့စကားနဲ့ပတ်သက်ပြီးတော့ကြည်ကြည်ပြန့်ပြန့်အဲ့ဒီလိုတက်နိုင်တော့ဒီပြောတာတော့ရှိတယ်နော်စကားဆိုတာကမပြောလို့မဖြစ်ဘူးအများအားပြောနေရတာဟုတ်လားပြီးတော့ဒီစကားနဲ့ပတ်သက်ပြီးတော့နောက်ထပ်စဉ်းစားတဲ့အခုရှိတာကစကားဆိုတာနားမထောင်လို့လည်းမရဟုတ်လားကြားနေရတာကိုနားနဲ့ကိုဒီစကားတွေကနားဆိုတာပိတ်ထားလို့ရတာမဟုတ်ဘူးမျက်စိကမှမမြင်ရလို့ရှင်ပိတ်ထားလို့ရတယ်မျက်နှာတွေ့ထားလို့ရတယ်ဒီနားကတော်တော်ခက်ဟုတ်လားဒါကြောင့်မပြောလို့လည်းမဖြစ်ဘူးနားမထောင်လို့လည်းမဖြစ်ဘူးဒါကြောင့်ဒီစံတည်းဘဝမှာအလွန်မှအရာကျယ်လို့အရင်ဆိုင်တယ်ဒါကြောင့်စကားနဲ့ပတ်သက်ပြီးတော့ဦးဇင်းရဲ့ခေါင်းထဲမှာပြောစရာတွေအများကြီးရှိသေးတယ်ဒါကြောင့်ဒီစကားတို့ရေးစွမ်းကိုနောက်ထပ်ဒုတိယပိုင်းတစ်ပိုင်းနဲ့ဆက်ပြီးတော့ဟောရမလားလို့တော့စိတ်ကူးထည့်ထားတာရှိတယ်ဟုတ်လားဒါကြောင့်ဒီစကားတော်တို့ပြောဆိုတဲ့အပိုင်းနားထောင်တဲ့အပိုင်းမှာစကားနဲ့ပတ်သက်ပြီးတော့အများကြီးသိမြင်နားလည်ထားဖို့အရေးကြီးတယ်ဆိုတာလေးကိုဒါရှိဆွဲပြီးတော့ပြောချင်ပါတယ်ဟုတ်လားကိုဒီမှာတော့ဦးဇင်းတို့အချိန်ကလည်းဒီလောက်ပဲရတာဆိုတော့เนาะစကားကိုကောင်းကောင်းကျောနိုင်မှတာလေအဲ့ဒါပါလေမင်္ဂလာရှိတယ်เนาะဒါကြောင့်စကားကောင်းကိုပြောဆိုတဲ့ချင်းဒီမင်္ဂလာเนาะဒီမှာစကားနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ဆုံးမှာပေါ့เนาะအဲ့တော့ဦးဇင်းအကုန်လုံးအနည်းချုပ်ပြီးတော့ပြောရမယ်ဆိုတော့เนาะပုဒ္ဒဝါဒကိုဆောင်ရမယ်ပိဒုနာဝါစာကိုဆောင်ရမယ်ဒုနာဝါစာကိုဆောင်ရမယ်တပ္ပလနာကိုဆောင်ရမယ်ဒါပေမဲ့မှန်ကန်သောစကားအကျိုးရှိသောစကားကိုအချိန်ကာလကြည့်ပြီးတော့မေတ္တာတရားနဲ့လူညံ့တယ်လို့ဆိုတာပြောဆိုကြရပြီ။ဒါဆိုလို့ရှိရင်စကားပြောဆိုခြင်းနဲ့ပတ်သက်ပြီးတော့တော်တော်လည်းတန်ကြီးပြည့်စုံပြီးလုံလောက်ပြီလို့ဆိုနိုင်ပါတယ်ဟုတ်ရဲ့လား။အဲ့ဒါဆိုရင်လည်းကိုယ့်ရဲ့ထုတ်ကထွက်တော့ဆွတ်ထွက်သောစကားတိုင်းစကားတိုင်းဒီဓမ္မင်္ဂလာရှိတဲ့စကားလို့ဆိုနိုင်လို့လားဆိုနိုင်ပြီ။ဒါကြောင့်ပြေတာကောင်းဆိုတော့အလုံးဒီကုန်းကျုပ်အနေနဲ့မပြောရင်တော့ဆိုတော့စကားတွေထဲမှာမင်္ဂလာအရှိဆုံးစကားကတော့တစ္ဆာလေးပါနဲ့ပတ်သက်တဲ့စကားကိုပြောခြင်းဒီမင်္ဂလာရှိဆုံးဖြစ်တဲ့အခြေအနေ။ဘာကြောင့်လဲဆိုတော့ဦးဇင်းတို့
သစ္စာတန်ရုံမှာမြတ်စွာဘုရားကစိတ်သားတို့တဲ့စကားကိုကြုံးပြီဆိုလို့ရှိရင်သစ္စာနဲ့ပတ်သက်တဲ့သစ္စာနဲ့ဆက်ဆက်တဲ့စကားကိုပြောပါလို့မြတ်စွာဘုရားတက္ကဋ္ဌာန်ရှိတယ်။ဒီလိုစကားနဲ့ပတ်သက်ပြီးတော့အမျိုးမျိုးပြောနေကြတာရှိတယ်။အဲဒီမှာတော့ဦးဇင်းတို့တိစ္ဆာနာကထာဆိုပြီးတော့နော်ဘာမှအကျိုးမရှိတဲ့စကားတွေပဲလူသားတွေကပြောဆိုကြတယ်နားမောင်ရတာများတယ်ပေါ့။ဒါကြောင့်အဲ့ဒါတက်ပြီးတော့ဒီနေ့အကြောင်းအရာတွေကိုပြောလို့ဘာမှအကျိုးရှိနိုင်ဘူးပေါ့ဟုတ်လားတစ္ဆာတရားနဲ့ပတ်သက်ပြီးတော့ပြောတဲ့စကားကတော့အလွန်မှအကျိုးရှိနိုင်တယ်ပေါ့ဒီလိုရာပါလာမှာလည်းပဲဟိုတစ္ဆာတရားကလွဲလို့ဟိုဘာမှအကျိုးရှိဘူးလို့ဆိုလိုတာတော့လည်းမဟုတ်ပါဘူးဇာတိမှာလုံးဝအကျိုးရှိနိုင်တဲ့စကားတွေရှိပါတယ်ဟုတ်လားပြီးတော့ရင်းတော့ကိုယ်တော်ကောင်းမှုတွေနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ပြောမယ့်စကားတွေလည်းအများကြီးရှိရှိဘူးလားရှိပါတယ်သို့တော့အကျိုးအရှိကအရှိဆုံးကိုရည်ရွယ်ပြီးတော့ဒီသစ္စာကိုပြောတာပါဟုတ်ရဲ့လားအဲဒါသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ပြောနိုင်မယ်ဆိုနိုင်မယ်ဆိုရင်တော့ဒါအလုံးအကျိုးအထူးကိုပဲဒါမင်္ဂလာရှိမယ်လို့ဆိုရင်ပါလေဟုတ်ရဲ့လားဒါကြောင့်ကာလမှန်ရင်ဘဝမှန်ရင်စင်ရည်တရားမြတ်တာဖြစ်တယ်ဆိုတဲ့ပထမသစ္စာနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ကြည်ကြည်ပြတ်ပြတ်ပြောတဲ့ပုံတော်တယ်ဟုတ်လားသူများကဟိုနေရာပေါ်နေတယ်လို့အထင်မရောက်အောင်လည်းပဲလေမာမပါပါနဲ့နဲ့တော့ပြောရဖို့တော့ပါပေါ့ဟုတ်လားတပ္ပမသစ္စာဆိုတာဒီခန္ဓာကြီးဒီဒုက္ခသစ္စာဆိုတာနဲ့ပတ်သက်ပြီးတော့ကိုယ်ကိုယ်တိုင်လည်းကြည်ကြည်ပြတ်ပြတ်နားလည်သဘောပေါက်ထားဖို့လိုသေးတာကိုဟုတ်လားအေးဒါကြောင့်ဘဝမှန်ရင်ခန္ဓာမှန်ရင်အကောင်းမဟုတ်ဘူးရှင်ရဲ့သဘောမျှတာဖြစ်တယ်လူမျက်အောင်တိုင်းကျိုးစားအထုတ်တဲ့ဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲဒါပြောတတ်ဖို့လိုတယ်ပေါ့နောက်ဦးဇင်းတို့ဒုတိယသစ္စာကဘာလို့ဆိုတော့စေခြင်းမှန်မြတ်တယ်လောဘဆိုတဲ့ကုသိုလ်ရဲ့တစ္ဆာကြောင့်ဖြစ်ရတယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့တကယ်ဒိဋ္ဌိမာမာပေါ်ပေါက်တဲ့ခြေခြေပြည့်ပြည့်ပြောတဲ့ကိုလုပ်တယ်ဟုတ်လားလောဘကြီးရင်တော့စင်းရဲမှာပဲဆိုတာနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့ကိုပြောတယ်ဒါအလုံးမအနှစ်အသာရှိတယ်တနည်းအားဖြင့်အနှစ်အသာရှိသောစကားတွေကိုတော့ပြောလို့မရဘူးလားရတယ်ဒါကြောင့်ဘဝဆိုတာဒုက္ခပဲလို့ပြောတဲ့ကိုလုပ်တယ်ဘယ်လိုရင်နေရတယ်ဖြစ်ချင်တယ်ဆိုတဲ့လောဘကတော့ဒုက္ခတွေကိုဖန်တီးတဲ့အရာဖြစ်တယ်ဆိုတာကိုပြောတဲ့ပုံပြောတယ်ဟုတ်လားနောက်ဒီလောဘဆိုတဲ့သဘောတရားချုပ်ငြိမ့်မှလာတယ်တကယ်ချမ်းသာတဲ့ချမ်းသာမှာဒိဋ္ဌိကိုမျက်မှောက်ကြည့်ရမယ်ဆိုတဲ့အချက်ကိုလည်းပြောရဖို့မလိုဘူးလားပြောတယ်နောက်ဦးဇင်းတို့ဒီမှုမြောက်သစ္စာကပါလို့မေတ္တာသစ္စာနောက်မင်းကြီးရှင်းပါ့ဘုရားများမှာဘဝမှာရုပ်တဲ့နန္ဒအနိစ္စသဘောသာဖြစ်တယ်မင်းကြီးသဘောသာဖြစ်တယ်ဆိုတဲ့ဒီအမှန်တရားကိုသိမြင်လာတဲ့တဏှာဒိဋ္ဌိကောင်းဆောင်တယ်ဘယ်ရင်ရှိပါ့ကိုပေါ်မြန်မှတာလေတကယ်တော့ငြိမ်းရလိမ္မာချမ်းသာကိုမျက်ပေါက်ပြုရမယ်ဆိုတဲ့အချက်ပေါ့နောက်တည့်တယ်ပြောရရင်ဘယ်ရင်ရှိပါအရှင်မြတ်တရားကလွဲလို့ဘယ်အချက်မှဘယ်အလွတ်မှဒုက္ခကိုတကယ်မချုပ်ငြိမ်းစေနိုင်ဘူးဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့လည်းပြောတတ်ဖို့မလိုဘူးလားဟုတ်တယ်နော်ဒါဥရှင်တို့ဘက်ကသစ္စာရဲ့စွန့်ရည်တတိကိုလည်းဖော်ပြတတ်ဖို့တို့တာပေါ့နော်အဲ့တော့ဒီသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်လည်းအတော်မအရာကမကျေဘူးလားကျေတယ်။လက်ပြီးတော့တော်တော်ရဲ့ကောင်းတယ်မှာဒီသစ္စာနဲ့ပတ်သက်ပြီးတော့ကျေကျေပြတ်ပြတ်ပုံကလည်းတိဖို့တွေးဖို့ဒါကလည်းပြောမယ်ဆိုရင်ခုမှလည်းအဲ့လိုအခြေခံပြည့်စုံဖို့မလိုဘူးလားမလိုဘူး။အေးအဲ့လိုပြည့်စုံအောင်ကြိုးစားပြီးတော့ကိုယ်ကိုယ်တိုင်ရဲ့သစ္စာတရားကိုစိတ်ဝင်စားသစ္စာကိုတိအောင်ကြိုးစားမယ်ဆိုတဲ့ခံယူချက်ရှိပြီးရင်လည်းကိုယ်နဲ့ပြီးဆက်ရမှုတွေကိုဒီသစ္စာနဲ့ပတ်သက်ပြီးတော့ပြောတဲ့ဆိုတဲ့ပဲဆိုရင်ဒီဝစီကံနဲ့ပတ်သက်ပြီးတော့ဒါမင်းကအရှိန်စကားတွေကိုပြောနေတာလို့ဆိုနိုင်ဘူးလားဆိုနိုင်ဘူး။ဒါကြောင့်မိတ္တောင်းသူတော်ကောင်းလို့နော်သူဘာတိတာစယာဝါစနော်စကားပေါင်းကိုပြောခြင်းဒီမင်္ဂလာဆိုတာနဲ့ပတ်သက်ပြီးတော့ဒါလေးကိုအရှင်တော်ကဒီကုန်းချုပ်ပြောပါတယ်နော်တစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့ပြောရဆိုရမယ်ဆိုရင်တော့မိမိရဲ့လုပ်ပြီးအကြောင်းမှမင်္ဂလာကြီးပါလေမင်္ဂလာရှိပါလေဆိုတဲ့အချက်ဟုတ်လားအဲ့ရပြီတော့သတော်တို့ဒီကနေ့ညမင်္ဂလာတရားဘယ်နဲ့ပါလိမ့်တာ၄ပါးဘာဟုတ္တစင်စအချာအမြင်များခြင်းဒီမင်္ဂလာနောက်ဦးဇင်းတို့စာပေချမ်းသာပညာရက်ကိုအဓိကရှိရမယ်ပေါ့အထူးသဖြင့်တော့ရသော်ပြားဟောတဲ့တရားဒေသနာတော်တွေကိုအများကြီးကြားဖို့နှောင်းရှိအောင်ထေလာရမယ်ဖတ်ရှုရမယ်ပါသာရမယ်ပေါ့ဟုတ်ရဲ့လားနောက်ပြီးတော့ပါလို့သိပင်စဖလက်ဖို့အတ္တဉာဏ်ဆက်ဖို့အတ္တဉာဏ်တွေကိုတက်ကြွန်းခြင်းဒါကလည်းပဲအများအကျိုးရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တက်ကြွန်းပြီးတော့ပြုလုပ်နိုင်မှလည်းမင်္ဂလာဖြစ်မယ်ဆိုတာလည်းနားလည်ဖို့လိုတာပေါ့နော်အေးနောက်ပြီးတော့ပါလေဝိနည်းယောစာဟုတ်တဲ့ခိတော်ဟုတ်ရဲ့လားဒီဝိရောစာတုတိကြည့်တော့ဝိလိစီကအကျင့်တရားတွေကိုအောက်စွာသင်ကြားပြီးတော့လည်းအကျင့်သုံးနိုင်ရဆိုရင်ဒါမင်္ဂလာနောက်ဆုံးမှာလည်းသုဘာတိတာစယာဝါစနော်မ
ရူရရဲ့နှုတ်ကထွက်တော်စကားသည်ကောင်းမြတ်သောစကားဖြစ်ရလေ။ကောင်းမြတ်သောစကားဆိုဒီမှာဒုစရိုက်ကင်းသောစကားဖြစ်ရလေ။ဟုတ်လား။မှန်ကန်သောအကျိုးရှိသောပြောနေပြောလေတဲ့အချိန်ကာလကိုကြည့်ပြီးတော့လူညံ့တဲ့ငွေနဲ့မေတ္တာရှိတဲ့ကလေးနဲ့ပြောဆိုတဲ့စကားဖြစ်ရလေ။ဒီနောက်ဆုံးအထွတ်တက်ပြီးတော့ပြောလိုက်တာကတော့ဘာလဲလို့သစ္စာလေးပါးနဲ့ဆက်ဆက်တဲ့စကားတွေကိုအများကြီးပြောတတ်ဆိုတတ်ရှိရလေပေါ့။ဟုတ်ရဲ့လား။ဒါဆိုလို့ရှိရင်ဥပ္ပံတိတံစယာဝါစာကိုပြောလိုက်တဲ့စကားဒီအလုံးမမင်္ဂလာရှိရလို့ဆိုနိုင်မို့လားဆိုနိုင်တယ်တမင်္ဂလာတရားတွေပါတယ်ဒီမှာဒါကြောင့်ပြည်သူပေါင်းစုံပေါင်းတို့ဒီမင်္ဂလာတရားနဲ့အညီနေနိုင်ပြီးတော့မင်္ဂလာရှိရတယ်နောက်ဆုံးမြညာပုံညာမြဲနေတော့ကိုမျက်မှောက်ပြုနိုင်တဲ့အထိမင်္ဂလာရှိရတယ်အမင်္ဂလာတရားကနောက်ဆုံးရောက်တော့အတော်လေးနဲ့သွားတာလေဟုတ်လားသူကအစာလေးကနေပြတ်တဖြည်းဖြည်းနဲ့နဲ့ဆင်းနေတော့မျက်စောပြားခေါ်သွားတာအလုံးမလည်းစိတ်ဝင်စားတဲ့အောင်မယ်လို့အရင်ချင်ပါတယ်ဟုတ်လားဒါကြောင့်မက်ဖြန်ရမှာတော့ဦးဇင်းတို့ဒေမင်္ဂလာစလို့ဆိုတော့မာတံပိတုဥပဌာဏဆိုတာစလို့ဒီဘာလို့ရဲ့ကုန်ကြီးကြီးတွေဒါလေးပေါ့နော်။အေးဒါကြောင့်ပေးတဲ့ပေါင်းစုံတော်လို့ဒီနေ့ညဒီမင်္ဂလာတရားဒီဘာကိုနားလို့ကြည်ညိုရတယ်။ကုသိုလ်ကောင်းကိုပြုလုပ်အပ်တော့တဲ့ကုသိုလ်ကောင်းကိုအဆုသလိုရင်ဆွမ်းတတ်ကြရအောင်။မင်းရန်ပုညမြေလေးပါကိုမျက်မှောက်ပြုပေးရစေလို့ဆုတောင်းရမယ်။အားလုံးလည်းပဲယင်းနေပါကိုမျက်မှောက်ပြုနိုင်အောင်ကြိုးစားအထောက်နိုင်ရပါစေလို့ဦးဇင်းတို့ဆန္ဒပြုပေးတော့ရတာပို့ပြီးတော့ဒီနေ့ကတရားဝဲတွေကိုဆုံးတက်ကြရအောင်နော်ဘဝတုသမမင်္ဂလာတံသုသဘဒေဝတံသဘဗုဒ္ဓတုဝံဝိနန္တရာဒုက္ခိဝန္တုတိဘဝတုသမမင်္ဂလာတံသုသဘဒေဝတံသဘဓမ္မတုဝံဝိနန္တရာဒုက္ခိဝန္တုတိဘဝတုသမမင်္ဂလာတံသုသဘဒေဝတံသဘသံဃာတုဝံဝိနန္တရာဒုက္ခိဝန္တုတိတိရမဂန္တိယံအပိသပေါင်းသရာဘောရောသာတာအာရမောတ္တဝအနန္တရူအာသာဝမင်္ဂလာရောပြီလောဘဒရာကောင်းစုတညမင်္ဂလာဝဝတိဘောဓုကောင်းစွာမသိဖြစ်တော်မူရပါစေ၏သာဝတိဝဏမိမိတို့ခန္ဓာကိုယ်မှာဆောင်ချက်နေတတ်မွန်သောနတ်မိမိတို့ဤမှာဆောင်ချက်နေတတ်မွန်သောနတ်မိမိတို့ခန္ဓာမိမိတို့ကိုယ်မှာဆောင်ချက်နေတတ်ဘုံတော်ဒါမြန်နာကောင်းနာဘောဓုမှာလည်းပဲသက္ကံတို့ကောင်းစွာမသွေဆောင်ရှောက်တော်မူနိုင်ကြပါစေသည်။သံဃာဝန္ဒလူဝဝေနဖြင့်ကောင်းမှာလူသေးစုမကဖွင့်တော်မူကြလေသုဒ္ဓရဏမဘေရှင်ကိုယ်တော်မြတ်တို့ရဲ့တဘိုးတည်သောအာလုဘောတော်တို့ရလောင်းသာဝဓမ္မတို့ဝဝေနဗေဒီယံကုလေရဏိဗံတေတိယစွာသောဆေရန်တော်တရားတော်မြတ်တို့ရဲ့တဘိုးတည်သောအာလုဘောတော်တို့ရလောင်းသာဝဓမ္မတို့ဝဝေနဘေကနရေယောဘေကနရေယောသောသောရှင်တော်ရိယသံဃာရှင်ရတော်တဲ့ကွာတိလဘုဒ္ဓမာတိကိုပြေတံကိုတော့တပြည့်စုံတော်မူကြတဲ့ဘုရားရှင်ကအရှင်ကောင်းရှင်ရဲ့ပေါင်းတို့ရဲ့ဘုဒ္ဓေသောအာလုဘောဇာတို့ရမကောင်တရားရောညပါဘေကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခကိုရှိတဲ့ကြောင့်မှချမ်းသာခြင်းရှိရဘုံဒီဘောင်းတို့ကောင်းစွာမတည်ဖြစ်တော်မူကြပါစေတည်း